Hello မင်္ဂလာပါခင်ဗျမောင်မောင်မဖင်လန်နိုင်ငံကနေပြီးတော့နိုင်ငံရေးလူမှုရေးတွေကိုသုံးသပ်ဆွေးနွေးပေးနေပါတယ်ကျွန်တော်ရဲ့ live show လေးစပါပြီကျွန်တော်ဒီနေ့ပြောမယ့်စကားလေးမှာလေကျွန်တော်စီကို comment တစ်ခုမှတွေ့လိုက်ရတယ်မိကုန်းလေးပေါ့နော်မြန်မာနိုင်ငံကတန်ခင်းတမန်ခင်းနေတဲ့အထီးကျန်နေပြီလားအဲ့ဒါလေးတစ်ခုကိုကျွန်တော်ကဖတ်လိုက်ရတယ်ဖတ်လိုက်ရတဲ့အတွက်ကြောင့်မို့ဒါလေးနဲ့ပတ်သက်ပြီးတော့ကျွန်တော်အကျယ်တဝန့်ရှင်းပြခြင်းနဲ့ဗျာလူတိုင်းကတော့ပြောနေတာပါနော် NUG အစိုးရကြီးကအခုလူတိုင်းတော့မဟုတ်ပါဘူးသူတို့ရဲ့ကွက်ကပြောနေတယ် NUG အစိုးရကြီးကိုနိုင်ငံတကာကအသိမဲ့ပြုတ်လိုက်ပြီဟိုနိုင်ငံကအသိမဲ့ပြုတ်လိုက်ပြီဟိုနိုင်ငံကိုရောက်နေပြီဒီနိုင်ငံကိုရောက်နေပါပြီပြီးတော့ NASA ကလုံးဝအသိမဲ့မပြုတ်ပါဘူးဆိုပြီးတော့ပြောနေကြတယ်ဟုတ်တယ်မလားဒါငါတို့အားလုံးလည်းဒါသိပြီးသားဖြစ်နေမှာပါသူတို့ဘက်ကအမြင်သူတို့ရဲ့ရှုမြင်သုံးသပ်မှုဟာမှန်ကောင်းလဲမှန်နိုင်တယ်မမှန်ကောင်းလဲမမှန်နိုင်ဘူးဒါပေမဲ့ကျွန်တော်တို့ကလည်းကျွန်တော်တို့ရှုမြင်သုံးသပ်မှုနဲ့ကျွန်တော်တို့သွားပါမယ်NUG ကိုသူတို့အောင်သူအတိမတ်ပဲကြိုက်သလားပြုတ်ပါပဲပြစ်ပြုတ်ကျွန်တော်တို့အလုံးမဟုတ်ပါဘူးကျွန်တော်အမြဲတမ်းပြောပါတယ်ပြီးရတဲ့ခေါက်ကကျွန်တော်ပြောခဲ့သူပေါ့ဗျာနော်အိမ်ရှိတဲ့သူကအမြဲတမ်းကိုယ့်အိမ်မှာကိုယ်နေလို့ရပါတယ်အိမ်မရှိရင်တော့ဘယ်သွားရမလဲအိမ်ရှိရင်အိမ်ငားနေနေမနေလို့ရှိရင်သူများအိမ်ကတ်နေရမှာပါအဲ့တော့ NASA ကအိမ်ရှိတဲ့သူတယောက်ဖြစ်နေတယ်အိမ်ရှိတဲ့သူတယောက်ဖြစ်တဲ့အတွက်ကြောင့်မလို့ကိုကသူများအိမ်ကိုသွားစီရလို့မလားမလို့ဘူးနော်အိမ်ရှိတဲ့အတွက်ကြောင့်မလို့ကိုကသွားစရာမလို့သူတို့ကလာလိမ့်မယ်အားလေကျွန်တော်ကပြောပြချင်တယ်ခုကြည့်လေမြမပြည်ကိုကိုကအိမ်ရှိတဲ့အတွက်ကြောင့်မလို့ကို့အိမ်ကိုသူများလာကိုလာမှာတန်ခင်းတမန်ခင်းကသူတို့မဆက်ဆံခြင်းလဲလာမှာမဆက်ဆံခြင်းလဲလာရမှာပဲဘာကြောင့်လဲဆိုတော့နိုင်ငံရေးကတဏီတလန်းနဲ့မရှိဘူးပြဿနာဖြေရှင်းရေးကတဏီတလန်းနဲ့မရှိဘူးနီလန်းပေါင်းစုံကိုကဘာကကျင့်သုံးလိမ့်မယ်ဒီလားကမ္ဘာနိုင်ငံရေးကောင်းဆောင်နေပြီးတော့အဖွဲ့အစည်းကောင်းဆောင်နေ UN ကောင်းဆောင်နေဆိုတော့အုံနောက်သေးသေးလေးမဟုတ်ဘူးမင်းတို့အခုမြန်မာပြည်မှာလုပ်နေတဲ့အနီအဖွဲ့လိုမျိုး NGO အုပ်စုလိုမျိုးအုံနောက်သေးသေးလေးမဟုတ်ဘူးနိုင်ငံရေးဆိုတာမျိုးကပြဿနာကိုဖြေရှင်းတဲ့နေရာမှာနီလန်ပေါင်းစုံကိုကြည့်ပြီးဖြေရှင်းရပါတယ်နီလန်ပေါင်းစုံဆိုတဲ့နေရာမှာဥမာဖြစ်ကွာနံပါတ်5ဆိုတဲ့အဖြေရဖို့အတွက်ကနော်နံပါတ်5ဆိုတဲ့အဖြေရဖို့အတွက်က4ပေါင်း1ဆိုလို့ရှိရင်ဘာရမလဲ5ပဲမဟုတ်ဘူးလားထို့တူပဲနှစ်ပေါင်း3ဆိုလို့ရှိရင်5ပဲအဖြေရဖို့ကအဖြေရတာဒါပဲဒါပေမဲ့တော့တွက်ပုံ20လေးတွေမတူကြဘူးကွာပြောချင်တာကအဲ့တော့20လေးပေါ့ပြန်အဖြေရှာဖို့အတွက် 20 မတူသလိုပဲမြန်မာနိုင်ငံရေးကိုကဘာကဒီ UN တို့နော်နောက်ထပ် ASEAN တို့တရုတ်တို့ရုရှားတို့ EU တို့ကဖြေရှင်းပုံမှာအဖြေရှာပုံပေါ့နီလန်းလေးတွေမတူတဲ့ပုံစံနဲ့သူတို့ချင်းကတ်ကြပါလိမ့်မယ်ပထမသူတို့ကတော့ပရိုဂရမ်ဆိုလို့ရှိရင်နီလန်းပေါင်းစုံသုံးပါပဲပထမဦးဆုံးတန်ခင်းတမန်ခင်းနီးနဲ့ဒီလိုမျိုးပေါ့ UN ကိုကတ်ပြီးတော့သုံးမယ်ပြီးလို့ရှိရင်တော့ဒီ ASEAN ကိုကတ်ပြီးတော့သုံးမယ် NASA ကလည်းမူနေမှာပဲနော်မူနေမှာပဲအဲ့တော့ NASA ကတန်ခင်းတမန်ခင်းနိုင်ငံတကာက NASA ကိုအထီးကျန်ထားပါတယ်ဆိုတာလုံးဝမဖြစ်နိုင်ဘူးနိုင်ငံတကာကလည်းလုံးဝမြန်မာပြည်ကိုအတိမတ်မပြုတ်ဘဲနဲ့နေလို့မရဘူးဘာကြောင့်လဲဆိုတော့အိမ်ရှိနေတယ်နော်ကိုနိုင်ငံရှိနေတယ်အာဆီယံဖွဲ့ဝင်နိုင်ငံဖြစ်နေတယ် UN ဖွဲ့ဝင်နိုင်ငံဖြစ်နေတဲ့အတွက်ကြောင့်မို့လို့သူတို့ဘလို့နီးနေပဲမြန်မာကိုအထီးကျန်ထားစီခြင်းထားစီခြင်းလုံးဝထားလို့မရတဲ့အခြေအနေမှာ NUG ရက်ကွက်ကဘလို့ပဲပြောပြောသူတို့အလူခံကောင်းအောင်သူတို့ရဲ့အခုရောင်းလို့ဝယ်လို့ကောင်းအောင်သူတို့ပြောနေရတဲ့အားလုံးကိုလုံးဝသွားပြီးတော့ကောင်းနှစ်ပြီးတော့ဟိုစိတ်ညစ်ခံပြီးစဉ်းစားမနေပါနဲ့ဒီအချင်းအရာမျိုးတွေကကျွန်တော်တို့ခေတ်ဆက်ဆက်ရှိခဲ့ပါတယ်မြန်မာနိုင်ငံကြီးကိုအခုမှ2021ပေါ့နော် February အာနာသိန်းတဲ့အချိန်ညမှာအာနာသိန်းတာအာနာထိန်းတာဘယ်လိုပဲပြောပြောပါနော်အဲ့ဒီအချိန်ညမှာနိုင်ငံကြီးထပြီးတော့တွေးခေါ်မယ်ဟေ့ဆိုလို့ရှိရင်တော့ဒါသူတို့မှန်ကောင်းမှန်လိုက်မယ်မြန်မာနိုင်ငံကြီးကိုကျွန်တော်တို့ကလေလာသုံးသပ်တဲ့နေရာမှာ88ကိုလည်းထည့်ပြီးတော့တွတ်ရမှာပဲနော်88မတိုင်84တို့ဘာလို့ကစပြီးတော့ဒီခေတ်ဆက်ဆက်ကိုစပြီးတွတ်ချရမှာအဲ့ဒီချင်းနေချင်းရတဲ့အကောင်လုံးကိုကြည့်မယ်ဆိုရှင်မြန်မာနိုင်ငံကဟိုရင်ကတော့ဒီတက်ဆိုးတော့ဗောဗျာအခုမှသာဒါကာကြုတ်မင်းအောင်လိုင်းပေါ့နော်ကာကြုတ်မင်းအောင်လိုင်းကသူတို့မှန်တယ်လို့ခံယူထားပုံရပါတယ်အဲ့ဒီတော့ကြောင့်မို့လို့ပျော်ပြောင်းနေစကားပြောတဲ့နေရာမှာပြီးတော့နိုင်ငံတကာဆက်ဆံရေးနဲ့တန်ခင်းတမန်ခင်းနေရာတွေမှာအချင်းရတွေမှာပျော်ပြောင်းပါတယ်သူလှုပ်လှုပ်တဲ့ပုံနဲ့ဇန်တွေကဟိုရင်တုန်းကလူတွေကအရန်ကိုခေါင်းမာခဲ့တာဟုတ်ရင်တော့ကပေါ့နော်ဒီ NASA ကမတိုင်ခင်ကျွန်တော်တို့ NA Alpha လို့နဲ့ NA NA Water လို့ခေါ်တာပေါ့နော် NA Water NA Alpha ဆိုလို့ရှိရင်လုံးဝကောင်းပါပါသူတို့လှုပ်ရှားရှိတာကိုသူတို့ကလှုပ်သွားမှာဖြစ်တယ်အဲ့ဒီတော့ကြောင့်မို့လို့နိုင်ငံတကာကအဲ့ချိန်တည်းကမြန်မာပြည်ကိုတုံးဝပိတ်ဆို့ပလိုက်တာဒါပေမဲ့ကျွန်တော်ပြောသလိုပေါ့နိုင်ငံတကာနိုင်ငံရေးကောင်းဆောင်နေအဖွဲ့အစည်းကောင်းဆောင်နေအကောင်လုံးက
နီလန်တလန်နဲ့မတုံဘူးပထမအဦးဆုံးသူဒီလန်ကိုကင်ကြည့်မယ်ဥမာပြပြဒီနေ့တုံးနေသူပေါ့အာဆီယံကစီဝေးပေးမတက်ဘူးဆိုပြီးတော့ဒါကသူဒီလန်ကိုသူကင်ကြည့်မယ်ကင်ကြည့်တဲ့ခါမှာနာဖာကလုံးဝမူတယ်အိုးကိမဆိုင်ဘူးဆိုတဲ့ခါကျတော့နောက်တနည်းကင်ကြည့်မယ်စီဝေးပေးဆုမယ်နော်ကင်ကြည့်တယ်မရပြန်ဘူးမရတဲ့ခါကျလို့ရှိရင်တော့နောက်ဆုံးပေးတော့ဘယ်လိုခေါ်မလဲဆိုလို့ရှိရင်ရောင်းသူပဲသူရောင်းသူကလည်းဈေးတင်ပြီးရောင်းနေမှာဖြစ်တယ်တို့တူပဲဝယ်တဲ့သူကလည်းဈေးစစ်အောင်ပါပဲနောက်ဆုံးပြီးတော့ရောင်းတဲ့သူကမကင်နာနိုင်တော့ကြားရစိနဲ့ထိုးပေးရတယ်လို့ပဲဟိုးရင်ကလည်းဒီလိုမျိုးတွေရှိခဲ့တယ်ဟိုးရင်တော့ကဆိုပိုဆိုးတော့ပြာမြန်မာပြည်လုံးဝတကားပိတ်ထားတဲ့ခါကျတော့ပြောနေစနစနစကားကိုပြန်ပြောတယ်လို့ပဲနော်ပြန်ပြောရမှာပေါ့အိမ်ရှိတဲ့သူစီကိုလာကလာမှာပါအိမ်ရှိတဲ့အစိုးရခင်ဗျားတို့အကြမ်းမို့ကျွန်တော်ပြောချင်တာအခု NASA ကောက်ထောက်ခံသေးတဲ့သူပဲဖြစ်ဖြစ်မထောက်ဒီ NASA ကောက်မထောက်ခံပေမဲ့လည်းဒီအနေနဲ့ဒီ NLD ပါတီကိုမကြိုက်သူတွေထို့တူပဲ PDF တွေရဲ့ဒီလိုမျိုးပေါ့လောက်ရက်တွေကိုမကြိုက်လို့ဗတ်ပြောင်းလာသူတွေဒီအကြမ်းဖက်မှုတွေကိုလက်မခံလို့နိုင်ငံဒုက္ခရောက်မှလက်မခံလို့ပြီးတော့နိုင်ငံရေးကိုတကယ်ဆစ်ဆစ်ပေါက်ပေါက်နားလေလို့လာနေတဲ့ရက်ကွက်ပေါ့နော်ခင်ဗျားတို့ကျွန်တော်ရက်ကွက်ကဒီလိုရက်ကွက်မျိုးပါနိုင်ငံရေးကိုဆစ်ဆစ်ပေါက်ပေါက်နားလေတဲ့သူတွေ NLD ကိုမကြိုက်သူတွေဘာကြောင့်လဲဆိုလို့ရှိရင်သူတို့ရဲ့လောက်ရက်တွေကိုမကြိုက်ခဲ့တာနော်ထို့တူပဲ PDF တို့ဘာတို့ကိုလည်းဒီလိုမျိုးပေါ့ဒီညမရှိเนาะဟိုအကျန်းလိုက်ဖတ်နေတဲ့ဒီ PDF လိုမျိုးအဖွဲကိုမကြိုက်လို့ဖြစ်စေနောက်တစ်ခုက no vote ပေါ့နိုင်ငံရေးတကယ်အဖြေတစ်ခုကိုလိုချင်တဲ့သူတွေဒီလိုလူမျိုးတွေအားလုံးကကျွန်တော်ရက်ကွက်တစ်ခုဖြစ်နေတတ်မှတ်ပါတယ်ထို့သူပဲအနီနောက်အနီတဲမှာလည်းသူအနီပျော်ပြောင်းတဲ့အနီအများကြီးရှိပါတယ်အစိမ့်ထို့သူပဲတက်ထောက်ခံသူရဲထောက်ခံသူမျိုးသားရေးသမားအကုန်လုံးမှာဒါတွေအားလုံးကကျွန်တော်ရက်ကွက်တစ်ခုအနေနဲ့ကျွန်တော်ရှုမြင်ပါတယ်အဲ့တော့ဒီဘက်ရက်ကွက်တစ်ခုလုံးကခင်ဗျားတို့ကျွန်တော်ပြောရသလိုပေါ့အမြဲတမ်းစင်ပေါ်ရပါစင်ပေါ်လူတွေပါခင်ဗျားတို့အားလုံးကစင်ပေါ်လူတွေအတိတ်ပဲရှိတဲ့အလုပ်ကိုလုပ်နေတာအတိတ်ပဲရှိရှိတွေးခေါ်နေတာဒီမိုကရေစီရနေတဲ့သူတွေခင်ဗျားတို့အားလုံးကဒီမိုကရေစီရပြီသားနော်ဘာကြောင့်လဲဆိုတော့အဲ့လိုမတူညီတဲ့သူတွေအားလုံးကအချင်းချင်းတယောက်ကိုတယောက်နားလည်မှုထားပြီးတော့ပူပေါင်းဆောင်ရွက်နိုင်တယ်ပူပေါင်းဆွေးနွေးနိုင်တယ်ပူပေါင်းတွေးခေါ်နိုင်တယ်ဆိုတာမျိုးဒါဟာဒီမိုကရေစီကြာနေတာဟိုဘက်ရက်ကွက်လိုမျိုးကိုနဲ့အမြင်မတူရင်ဒလန်အလူကံမထက်ရင်ဒလန်ပြီးလို့ရှိရင်နည်းနည်းလေးပေါ့သူတို့ကိုအရင်တုန်းကဒါအားဆိုလို့ရှိရင်နိုင်ငံရေးငင်းခုံမှုပေါ့ရင်းရင်ကျဲကျဲငင်းခုံကြရတယ်အဲ့လိုမျိုးငင်းခုံနေတော့မှသူတို့ကအရန်ကို sensitive ဖြစ်ပြီးတော့လူတယောက်ကိုဒလန်ခေါ်ပြီးတော့လှုပ်ကြံတက်ဖြတ်နေတာတွေဒါမျိုးရက်ကွက်နဲ့တော့ခင်ဗျားတို့မတူဘူးပေါ့အဲ့တော့သူတို့ရက်ကွက်ကအလိုလိုနေစင်အောက်ကလူတွေခင်ဗျားတို့ကစင်ပေါ်လူတွေဖြစ်တယ်အဲ့တော့ခင်ဗျားတို့အခုစင်ပေါ်လူတွေဆိုတော့ခင်ဗျားတို့ကိုအခုချိန်မှာပေါ့နော်ခင်ဗျားတို့အကာအကွယ်ပေးနိုင်ဆုံးလက်နက်ကိုင်အဖွဲ့အစည်းကိုပြပါဟေးဆိုလို့ရှိရင် PDF လက်ခင်ဗျားတို့အကာအကွယ်ပေးမှာမဟုတ်ဘူးဘာကြောင့်လဲ PDF ကသူတို့နဲ့နည်းနည်းလေးအမြင်မတူလို့ရှိရင်တော့မှသူတို့ကသူတို့မှကြောက်ရွံ့ပြီးတော့စိတ်ရောဂါပုံစံမျိုးဖြစ်နေတာသူတို့ကိုသူတို့ဒလန်ငါ့ကိုဘာမှမဆိုလို့ရှိရင်ငါ့ရဲ့ဘဲဘက်လက်ကဒလန်ညာဘက်လက်ကဒလန်အဲ့လိုမျိုးပေါ့နော်ကိုယ့်အကောင်နဲ့ချမ်းခွဲပြီးတော့ဒလန်ဆိုပြီးတော့တယောက်တယောက်ဖြစ်နေတာအဲ့တော့ဒီလိုမျိုးစိတ်ရောဂါရှိနေတဲ့အဖွဲ့အစည်းမျိုးကခင်ဗျားတို့ကိုကာကွယ်ပေးနိုင်မှာမဟုတ်ခင်ဗျားတို့လုံခြုံရေးကိုနော်ထို့သူပဲလက်နက်ကင်တွေကိုတွားပြီးတော့လက်နက်ကင်တော့ဘာမှမဆိုလို့ရှိရင်လနကဆွဲကင်နေတဲ့သူတွေကိုတွားပြီးခင်ဗျားတို့အကူအညီတောင်းကြည့်အောင်လားသူတို့လည်းခင်ဗျားတို့ကိုကာကွယ်ပေးနိုင်မှာမဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့သူတို့ကိုလည်းကျွန်တော်ကမသိနေတာဘူး။သိနေခါကျတော့တိတ်တိတ်မပြောချင်ဘူး။နော်တိတ်မပြောချင်ဘူး။သူတို့လည်းခင်ဗျားတို့ကိုတရားဝင်ကာကွယ်ပေးနိုင်မှာခင်ဗျားတို့ကိုအခုချိန်မှာလိုမျိုးပေါ့အစိုးရကြားထဲမှာအကောင်းဆုံးဖွဲ့စည်းကိုရှာပါဘူးနော်။အစိုးရထဲမှာအစိုးအနေဆုံးဖွဲ့စည်းကိုရှာပါဟေးဆိုလို့ရှိရင်ကျိုးတို့ကတမတော်နဲ့ရဲကိုပဲဒါတမန်တော်ရဲမှလည်းအဲ့ဒီစီကံဖောက်ဖြတ်တာတွေအများကြီးပါเนาะအများကြီးရှိတယ်။ဒါပေမဲ့အဲ့လိုမျိုးပေါ့အစိုးရအစိုးရအားလုံးကြားထဲမှာအစိုးအနေဆုံးကိုရှာပါရေးဆိုလို့ချင်းခင်ဗျားတို့အခုလက်ရှိချိန်မှာအကာအကွယ်ပေးနိုင်ဆုံးသူက NASA ကရဲ့တမန်တော်နဲ့ရဲပါပဲ။မကြောင်ဆိုသူတို့မှဒီလိုမျိုးပေါ့ခေတ်ဆက်ဆက်စင်စင်တည်ထောင်ထားတဲ့ institution ကြီးဖြစ်တဲ့အတွက်ကြောင့်မို့လို့ခင်ဗျားတို့တရားစွဲနိုင်တယ်ကဲတခုခုဖြစ်ခဲ့လို့ရှိရင်အဲ့တော့ခင်ဗျားတို့ကိုအခုချိန်မှာအကာအကွယ်ပေးနိုင်ဆုံးကရဲနဲ့စစ်တပ်ပါပဲ။အဲ့တော့ခင်ဗျားတို့ကသူတို့ကိုကြိုက်သည်ရှိမကြိုက်သည်ရှိကျုပ်တို့ကျွန်တော်တတိပုဂ္ဂလအမြင်ပါနော်အဲကြိုးချင်းကပါလိမ့်မယ်ထောက်ခံသည်မထောက်ခံသည်ရှိနော်ဝေဖန်ပါလိမ့်မယ်ပူပေါင်းပါလိမ့်မယ်အဲ့တော့ကျွန်တော်ရက်ကွက်ကပြောရမယ်ဆိုရှင်စင်ပေါ်ရပါနော်စင်ပေါ်မှာရှိနေတဲ့သူတွေသူတို့ရက်ကွက်ကလကိုတဲကဟိုဘယ်လိုမှမဆိုတော့အဓိပ္ပာယ်မရှိတဲ့အလုပ်တွေကိုလုပ်နေတာနိုင်ငံရေးမှာဒီဒေထကျင်ညာတာတို့ဒီလိုမျိုး revolution ကြီးလက်နက်ကင်ဆွဲကင်တော့မှာသူတို့ဘယ်နိုင်ငံရေးအင်အားစုကိုများဆွေးနွေးတာရှိလေတိုင်မင်တာရှိတယ်သူတို့ကသူတို့အုပ်စုများတယ်သူတို့ကသူတို့လက်နက်ထကင်တာကျုပ်တို့နဲ့ဘာမှမဆိုင်ဘူးနိုင်ငံရေးဆိုတာဒါမျိုးလုပ်လို့မရဘူးကိုယ်တစ်ဖွဲ့ကလှုပ်ချင်တာကိုလှုပ်ချင်တာရှောက်လှုပ်လို့မရဘူးကျန်တဲ့အဖွဲ့တွေရှိသေးတယ်နိုင်ငံရေးမှာက
ကိုကတော့လက်နဲ့ဆွဲကင်တော်လန့်ကျင်တဲ့နာခက်တွေပါရင်မသိဘူး။ဘာကြောင့်လဲဆိုတော့ကိုမှမိသားစုတော်ဆိုတာရှေ့ရမှာဘူး။ရှေ့ဒီနောက်ကြည့်ရမလို့တဲ့သူတွေ။များတို့ခေါ်မဆိုအဲ့လိုမျိုးအတွေးခေါ်တဲ့နိုင်လက်နဲ့ဆွဲကင်ပြီးတော့တော်လန့်ထားလောက်တာ။အဲ့တော့သူတို့ကိုကျုပ်တို့ကသူတို့လုတ်ချင်တာလုတ်တာကိုကျုပ်တို့ကအားပေးစရာမလို့ဘယ်နိုင်ငံရင်အင်အားစုကမှသူတို့တိုင်မင်တာမရှိဘူး။တိုင်မင်တာမရှိဘဲနဲ့သူတို့ကသူတို့လုတ်ချင်တာထားလောက်တာ။ဟုတ်တယ်မလား။အဲ့တော့ပြောချင်တာကကျွန်တော်တို့ဒီဘက်ရက်ကွက်ကတော့စင်ပေါ်ရပဲ။ဟိုဘက်ရောက်ကတော့ဆင်အောက်ကလည်းဖြစ်နေတယ်တဖြည်းဖြည်းတဖြည်းဖြည်းနဲ့ဆင်အောက်တော်မှာတဖြည်းဖြည်းဖြည်းနှိမ့်ကြနေပြီအဲ့တော့တို့ကနိုင်ငံရေးအဖြစ်ကိုလိုချင်တာတို့သွားတဲ့ပုံစံနိုင်ငံရေးအဖြစ်ကိုဘလို့မှရမှာမဟုတ်ဘူးအဲ့လိုမျိုးတွေကျွန်တော်ကပြောချင်တယ်ပြောချင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကအခု NASA ကနိုင်ငံတကာကသူ့ကိုပယ်ကျင်လိုက်ပါပြီ NGO ကိုအတိမတ်ပြုနေပါပြီဆိုတာဒါကတို့အလူခံစားလို့ကောင်းအောင်ပြောတာလည်းဖြစ်နိုင်တယ်တို့ရဲ့ဒီဝါရဖြတ်မှုတွေပြီးတော့ကလေးတွေကိုတိမ့်သွင်းနေမှုတွေပြည်သူလူထုကိုအကြောင်ရိုက်နေမှုတွေအမှန်တကယ်သူတို့ဘယ်သူမှအသိမပြုလို့မရအောင်ဥပဒေလည်းပြုပိုင်မှာမရှိဘူးသူတို့ကသူတို့လေဘော်မှာရှောက်ပြောနေတာအမှန်တကယ်ခု NASA ကကြည့်သူတို့တော့သွားစရာမလိုဘူး UNG ကသာဘယ်လိုမှဆိုလို့ရှိရင်ဟိုနိုင်ငံပိုက်ပြေးနေပြီဟိုရှောက်သွားတယ်ရှောက်သွားနေတယ်အိမ်ရှိရတယ်ခင်ဗျားတို့စင်ဘောလူတွေဖြစ်တဲ့အတွက်ကြောင့်မလို့ဟိုဘက်ကတန်တပန်တွေကအိမ်ကိုလာရတာခင်ဗျားတို့နိုင်ငံကိုလာရတာဘောပါလားခင်ဗျားတို့နိုင်ငံကိုလာရတာကြည့်အမေရိကန်လည်းပါလို့ရတယ်နတ်ဆက်ကသွားမတက်တော့ဘယ်သူကလာရလဲမြန်မာပြည်ကိုနိုင်ငံသားတန်တပန်လာပါတယ်ကိုကသွားစရာမလိုဘာကြောင့်အိမ်ရှိနေတယ်အိမ်ရှိနေတဲ့ကာလပတ်လုံးကိုကသွားစရာမလိုဘူးကိုကမူရင်ပေါ့လေနော်မမူလို့ကိုကအရှုံးပေးပြီးသွားမယ်ဆိုတော့သွားလို့ရတယ်ထို့တူပဲ UN ကလည်းနောက်ဆုံးပိတ် UN ကလည်းနောက်ဆုံးတန်တပန်တွေလွတ်တော့မှာတန်တပန်လွတ်ပြီဆိုကြတဲ့ကဒါတန်ခင်းတမန်ခင်းဖြစ်သွားပြီအဲ့တော့မြန်မာကတန်မှန်ရေးရထီးချန်နေပြီလားမချန်လို့ဘောဟိုကအိမ်ကိုလွတ်လိုက်တာဗောဟုတ်တယ်မလားနောက်ကအာဆီယံကလည်းဘာလို့လဲတန်တမန်ခင်းရထီးချန်လားမချန်လားဆိုတော့တန်တမန်ကကိုကမသွားတော့ဟိုကအိမ်ကိုလွတ်ကြတယ်ဟုတ်တယ်မလားအဲ့တော့မြန်မာနိုင်ငံမြန်မာနာဆကကိုနိုင်ငံတကာအတိအမှတ်မပြုတာလားပြုတာလားဆိုတော့ခင်ဗျားတို့အဲ့မှာသွားတွေ့နေပြီတန်တမန်ကိုလွတ်နေရတယ်ဆိုကြတဲ့ကစဉ်းစားကြည့်လိုက်လေခင်ဗျားတို့ဒါကသူကလုံးဝကိုတည်ယဝင်ဖြစ်နေပြီဘသူများ NUG ကိုလွတ်တယ်လို့ကြားဘူးလေဟုတ်လားဟိုဘဲ UN ကပဲ NUG အစိုးရစီကိုလွတ်ပြီးတော့တန်ငင်းတမန်ခင်းနဲ့ဆက်သွယ်နေပါပြီလို့ပေါ့ကြားဘူးလားလုံးဝမကြားဘူးเนาะအဲ့တော့တန်ငင်းတမန်ခင်းရမှာကျွန်တော်ပြောသလိုပေါ့ကိုကသွားစရာမလိုသူတို့ကလာလိမ့်မယ်အခုဆိုရင်အိန္ဒိယကလည်းလာတယ်ထိုင်းကလည်းလာတယ်အမေရိကန်ကလည်းလာတယ်ဂျပန်ကလည်းလာတယ်ပြောချင်တာကနာဆာကအမြဲတမ်းစင်ပေါ်ရပါဟိုဘက်ကပြောတာတွေခင်ဗျားတို့ရှောက်ပြီးယုံနေတယ်သူတို့ကိုဘလို့ပဲဒီနိုင်ငံတကာကအတိအမှတ်ပြုပါယူပဲပြောပါပဲပြောပါအိမ်မရှိဘူးနိုင်ငံတကာမှာဟိုရှောက်ပြေးဒီရှောက်ပြေးနေနေရတာဘယ်သူမှလည်းအတိအမှတ်ပြုတာမဟုတ်သူတို့တို့လူခံကောင်းလို့လူခံစားလို့ကောင်းအောင်အခုလည်းဘယ်လိုပေါ်မလဲဆိုလို့ရှိရင်ငွေတိုက်စာချုပ်တွေရောင်းနေရောင်းနေရောင်းနေလေရောင်းနေလို့လုပ်နေသူတို့အဲ့လိုမျိုးတွေပေါ်ဝယ်ခင်ဗျားတို့ပြည်သူတွေကိုအယုံသွင်းနေတာမသိသေးတဲ့ဒီကလေးတွေကိုအယုံသွင်းပြီးတော့လူခံကောက်နေတာဒါသူတို့အလုပ်ကိုသူတို့လုပ်တာတော့ကျွန်တော်ဘာမှမပြောလို့ဘူးနော်ဒါပေမဲ့တော့ဒါမျိုးတော့နည်းနည်းချင်းတော့ကျွန်တော်ဝေဖန်မိုင်ခွင့်ရှိပါတယ်နော်အဲ့တော့ခင်ဗျားတို့ကစင်ပေါ်ရပါတန်ငင်းတမန်ခင်းရမှာ NASA ကစင်ပေါ်မှာပဲရှိနေပါတယ်ဘာမှမပူပါနဲ့နော်ဒါတွေကအခုမှဖြစ်ခဲ့တာမဟုတ်ခင်ဗျားတို့ကအခု NUG တို့အခုနိုင်ငံရေးစကားပြောတဲ့သူတွေနိုင်ငံရေးလုပ်တဲ့သူတွေတော်တော်များများပေါ့နော်အရင်အငင်းတန်တဲ့သူတွေကြည့်လိုက်လို့ရှိရင်ဘယ်တော့ကွက်မြင်လဲဟဲ့ဆိုလို့ရှိရင်2008ခြေဦးနဲ့သူတို့ကမြင်တာလေးကျွန်တော်ပြောရအောင်နော်2008ခြေဦးကိုသူတို့မြင်တယ်ပြီးလို့ရှိရင်ဒေါင်ဆန်းစုကြည်ရဲ့ NLD ပါတီမဲလိမ်တခေါ်မဆိုမဲပြဿနာတွေသူတို့မြင်တယ်ပြီးလို့ရှိရင်အာနာသိန်းနာမြင်တယ်ပြစ်တာခတ်တာတွေမြင်တယ်ဒီလောက်ပဲမြင်လို့မရဘူးပြီးလို့ရှိရင်နိုင်ငံငါချင်းရနဲ့ပတ်သက်ပြဒီနေရာလေးပဲကွက်မြင်လို့မရအောင်နိုင်ငံရေးနဲ့ပတ်သက်လာလို့ရှိရင်2008အလွန်ပြီးလို့ရှိရင်2008မတိုင်ခင်ရှေ့နောက်ကြည့်ရပါတယ်88ထိကြည့်ရပါအဲ့ဒီချိန်88ကဗျာကျွန်တော်တို့ဒါစကားတစ်ခါလဲကောက်လိုက်မယ်88ကလုံးဝမြန်မာပြည်ဟာခြေကံဥပဒေလဲပျက်စီးသွားတယ်နိုင်ငံရေးဒီနိုင်ငံရေးအဆောက်အုံမိုင်းဆိုင်ရာအကုန်လုံးပျက်စီးသွားတယ်ပျက်စီးသွားတဲ့ချိန်မှာလဲဒီလိုပဲပေါ့ခင်ဗျားတို့ NCGUB ဆိုပြီးတော့အစိုးရဖွဲ့ခဲ့တယ်ဒီပါဆိုရပါအခုဆိုလို့ရှိရင် NUG ရဲ့အကူလို့ကျွန်တော်အမြဲတမ်းပြောပါနော်သူ့အကူ NCGUB ဆိုတာရှိခဲ့တယ်ဟိုတုန်းကအခုဆိုလို့ရှိရင် NASA ကရဲ့အကူဟိုတော့ကနာအဖာနဲ့နာဝတာဆိုရှိခဲ့တယ်။အဲ့တော့အဲ့နှစ်ဖွဲ့မှာလည်းဒီလိုပဲမြန်မာအစိုးရဒီနာအဖာနဲ့နာဝတာကိုဖယ်ချင်တာတယ်။ NUG က NCGUB ကသူတို့မှဒီကောင်မတရားဝင်အစိုးရဆိုပြီးတော့နိုင်ငံတကာမှာကြွားလုံးထုတ်ခဲ့တယ်။အ
ချိန်ကြလာမြန်မာကိုတော့တို့ကအတိမတ်မပြုတ်ပါဘူးပြောနေအဲ့လိုပဲနိုင်ငံတကာကဘာလုပ်လဲဟဲ့ဆိုလို့ရှိရင်ကိုယ်စလဲတွေကိုနတ်အဖာကမတော်ဘူးမတော်တဲ့ခါကျတော့ဘာလုပ်ရလဲဆိုတော့နိုင်ငံတကာကတို့ကိုယ်စလဲတွေကိုဘယ်လိုလွတ်ကြလဲဆိုရင်မြန်မာပြည်ကိုလွတ်ကြတယ်လွတ်ကလွတ်လွတ်ပြီးတော့လွတ်ပြီးတော့ဘယ်လိုခေါ်မလဲဆိုလို့ရှိရင်ဆွေးနွေးရတယ်ဂျပန်ဆိုလို့ရှိရင်ကိုယ်စလဲတွေလွတ်တယ်ဂျပန်ဆိုလို့ရှိရင်မြန်မာပြည်ကိုကိုညင်လုံးအားကြီးလို့ NCGUB တို့အဲ့လိုမျိုးပေါ့ခုဆိုလို့ရှိရင်နိုင်ငံရေးအင်အားစုတွေကဂျပန်ကိုလက်ညှိုးထိုးပါတယ်ဂျပန်ကအနာရှင်ကိုကူညီတယ်ဆိုပြီးတော့အာဖီလင်းအဲ့လိုမျိုးပေါ့ဆန့်ကျင်မှုတွေရှိလာတယ်ဂျာမနီကကူညီလို့ဆိုဂျာမနီကိုဆန့်ကျင်လာတယ်တရုတ်ကကူညီတရုတ်ကိုဆန့်ကျင်လာတယ်ပြောချင်တာကဒါမျိုးချင်းရတယ်ဟိုအရင်ကလည်းရှိခဲ့တယ်ကိုကမသွားရင်သူကကိုယ်စီလာရပါတယ်ဘာကြောင့်လဲကိုကစင်ပေါ်ဖြစ်တယ်ကိုကအိမ်ရှိထားတယ်နော်တန်ရင်းတမန်ကင်းမှာမြန်မာကလုံးဝဘယ်တော့မှလည်းခစ်တလျှောက်လုံးဘယ်တော့မှလည်းတန်တမန်အားဖြင့်အထီးမကြံပါဘူးတန်တမန်ရေးရာအားဖြင့်အထီးမကြံပါဘူးဒါပေမဲ့စီးပွားရေးတိုင်းတာတွေမှာတော့ဒီလိုမျိုးပေါ့ပိတ်ဆို့မှုတွေအဲ့လိုမျိုးတွေပေါ့ရှိခဲ့တယ်ဘယ်တော့မှလည်းဖြစ်ကြစီအောင်ဘာကြောင့်လဲအိမ်ရှိထားတဲ့အတွက်ကြောင့်မလို့ခင်ဗျားတို့ကျွန်တော်တို့အကုန်လုံးကစင်ပေါ်ရပါပဲနာဆာကကိုမကြိုက်ပင်မဲ့လည်း PDF နဲ့အနီတွေကိုလုံးဝသူတို့ရဲ့လုံရက်ကအတိတ်ပဲမရှိတာကြီးလုံနေတဲ့အတွက်ကြောင့်မလို့ခင်ဗျားတို့ကဝေဖန်နေတယ်ဝေဖန်ရင်လက်တလန်ဆွဆွဲခံရတဲ့အတွက်ကြောင့်မို့ဒီဘက်ရွက်ကိုရောက်လာသူတွေအကုန်လုံးเนาะကျွန်တော်ပါဝင်ပေါ့ဗျာเนาะအေးအဲ့လိုလူမျိုးတွေအကုန်လုံးကလည်းဘယ်လိုခေါ်မလဲဆိုလို့ရှိရင်စင်ပေါ်ရပါပဲเนาะသူတို့ကအတိတ်ပဲမရှိတဲ့လုံရက်တွေကိုလုံနေတာအတိတ်ပဲမရှိတဲ့လုံရက်တွေလုံနေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဝေဖန်နေတယ်ဝေဖန်ရင်လည်းအဲ့လိုပြောကြဟုတ်လားအဲ့တော့ပြောချင်တာကအမြဲတမ်းစင်ပေါ်လူတွေပါဘာမှမဟုတ်ဘူးသူတို့ကတော့လုံးဝငိုတဲ့ကအတိတ်ပဲဖြစ်ရတဲ့အတွက်ကြောင့်သူတို့အတိတ်ပဲဖြစ်ရလို့လေတဲ့ကလေပုံကပျောက်သွားမှာလက်ရှိအဲ့ဘလို့ပျောက်သွားမှာဆိုကျွန်တော်ဒီချက်ရှင်းပြအောင်မယ်အဲ့လိုမျိုးလေးတွေရှိတယ်ခေတ်ဆက်ဆက်မှာလည်းရှိခဲ့တယ်လုံးဝကိုတန်ငင်းတမန်ခင်မှာမြန်မာကထီးမကြံပါဘူးနော်ဘာနဲ့လာတဲ့တူလဲဆိုတော့ရောင်းသူနဲ့ဝယ်သူတူပါဗျာနော်နာဆာကကိုအာဆီယံကရောင်းကြည့်တယ်ဒါကတရားနော်နာဆာကမဝယ်နိုင်ဘူးမဝယ်ဘူးဈေးလျှော့ပါအောင်80ထားပါ90ထားပါ90ပဲပေးနိုင်တယ်အာဒါမပေးနိုင်ဘူးဖြစ်နိုင်ဘူးလုံးဝဝယ်သူနဲ့တကောပြီးတော့ဒီပစ္စည်းကမရောင်းလို့လည်းမရဘူးအဲ့တော့နောက်ဆုံးပြီးတော့ရတဲ့ဈေးနဲ့ထိုးရောင်းရတာပဲရတဲ့ဈေးနဲ့ထိုးရောင်းရတဲ့တမိုင်းတာရကတွေခေတ်ဆက်ဆက်မှာရှိခဲ့တယ်2008မတိုင်ခင်2008မတိုင်ခင်ပေါ့နော်အဲ့လိုမျိုးပေါ့88နောက်ပိုင်းမှာလည်းအဲ့လိုမျိုးပေါ့ရောင်းသူဝယ်သူမညီတဲ့အတွက်ကြောင့်နောက်ဆုံးပြီးတော့2008ကိုလက်ခံပြီးတော့ဒေါက်ဆန်းစစ်ကြီးကိုယ်တိုင်လက်ခံပြီးတော့ရတဲ့ဈေးနဲ့ဝယ်ခဲ့တာပဲလေမဟုတ်ဘူးလားပြောချင်တာကရောင်းသူဝယ်သူပထမပိုင်းမှာဈေးညိမယ်ဈေးညိလို့မရနောက်ဆုံးမှရတဲ့ဈေးနဲ့ထိုးပေးခဲ့ရတာပဲထိုးတူတော်လန်ရေးတိုင်းတော်လန်ရေးတိုင်းတနက်ကင်တော်လန်ရေးမှန်သမျှအရင်ဦးဆုံးတော့ဈေးတော့ခေါ်လာကြတာပဲနိုင်ငံရဖို့လို့ဘာလို့ဈေးခေါ်လာကြပဲနောက်ဆုံးပြီးတော့ဘာဖြစ်လဲဆိုလို့ရှိရင်ရတဲ့ဈေးနဲ့ပဲထိုးပေးနေရတဲ့အခြေအနေမျိုးမှမဟုတ်ဘူးလားဒါအတာတကတွေမြင်နိုင်တယ်ကရရင်ဆိုပြီးတော့ကချင်နိုင်ငံတို့ကြီးရဖို့အတွက်သူတို့ကြံစည်ခဲ့ကြတယ်နောက်ဆုံးပြတော့ပါလေရတဲ့ဈေးနဲ့ထိုးပေးပြီးတော့လိုင်းစာဆိုတဲ့နေရာလေးနဲ့ချိန်နဲ့ခဲ့တယ်လို့ပဲ KNU လည်းဒီလိုပဲပေါ့တခါလဲနိုင်ငံကြီးရဖို့ဒီမှာနဲ့ဘလော့လို့ပါဆိုတော့တကယ်ခိုင်မာကြီးဟဲ့လားနောက်ဆုံးပြတော့ရတဲ့ဈေးနဲ့ထိုးရောင်းပြီးတော့သူတို့နယ်ပယ်လေးနေချိန်နဲ့ခဲ့ရတယ်လို့ပဲအခု NUG တို့နိုင်ငံတကာအချင်းအရာတွေအကုန်လုံးကလည်းမြန်မာပြည်ကိုဈေးခေါ်နေတာပါနောက်ဆုံးပြတော့ဘာလုပ်ရမလဲဆိုရှင်ရတဲ့ဈေးနဲ့ထိုးရောင်းခဲ့ရမှာပါရောင်းသူဝယ်သူဒါ NASA ကဈေးစစ်တပ်ပုံမှာမူတည်ပြီးတော့စင်ပြေသွားပါလိမ့်မယ်နော်အဲ့မှာရေးရမြန်မာပြည်ကလုံးဝနိုင်ငံတကာအချင်းရနဲ့ပတ်သက်ပြီးလို့ရှိနေနိုင်ငံတကာကကျွန်တော်ဆက်တော့ပြောသလို non-violent intervention လို့ခေါ်တဲ့အကြမ်းမဖက်ဂျာဝင်ဆွတ်ဖက်ရေးကိုပဲအသုံးပြုပါတော့တယ်88နဲ့2021မတူဘူးကွာဆိုပြီးကျွန်တော်ကိုလာပြီးငင်းခုန်နေတဲ့သူတွေရှိတယ်88နဲ့2021မတူပါဘူးမှန်ပါတယ်မင်းတို့88က88မတိုင်ခင်အဲ့ဒီအခြေအနေအထိကမင်းတို့အယူဆတွေမှန်တယ်2021မှာပိုဆိုးသွားပြီနိုင်ငံတကာကမင်းတို့ပြောသလိုမျိုးလက်နက်တွေထိုးပေးပြီးတော့နိုင်ငံကိုစစ်ဖြစ်အောင်လုပ်ဖို့ဆိုတာတော်တော်ကြီးကိုဒါအောက်လန်းကြီးတွေဆိုတာတော်တော်ပားသွားပြီမရှိတော့နည်းတော့နည်းတယ်ရှိတော့ရှိနိုင်တယ်နည်းသွားပြီဘယ်နီးလန်းကိုအဓိကတောင်းလဲဆိုလို့ရှိရင်ဆိုတော့ကျွန်တော်ပြောတဲ့ non violent intervention စုပေးဒဏ်ပေးမုတ်ပေးဒုတ်ပေးစနစ်ကိုအသုံးပြုပါတယ်အဲ့ဒါလေဘယ်လိုမျိုးအဲ့လိုမျိုးအသုံးပြုခဲ့သလားမအသုံးပြုခဲ့သလားဆိုတာမျိုးခင်ဗျားတို့တမိုင်းပြန်ကြည့်ပါတစ်လျှောက်လုံး UN ကမြန်မာနိုင်ငံကိုဘယ်လိုမျိုးဆက်ဆံခဲ့လဲဆိုလို့ရှိရင်ဒါလို့လို့ရှိရင်စီးပွားရေးဖွင့်ပေးတယ်ဒါမလို့ရင်စီးပွားရေးမဖွင့်ပေးဘူးအဲ့လိုမျိုးမုတ်ပေးလိုက်ဒုတ်ပေးလိုက်စနစ်ကိုခေတ်ဆက်ဆက်ကျင့်သုံးခဲ့တယ်အခုနောက်ပိုင်းလည်းမပူနဲ့အခုခင်ဗျားတို့ဒါခဏလေးချိန်နေမှာပဲခင်ဗျားတို့စိတ်ကူးရင်မနေနဲ့နောက်ပိုင်းဆိုလို့ရှိရင်မြန်မာပြည်ကိုမုတ်ပေးလိုက်ဒုတ်ပေးလိုက်ဟုတ်ပြီမုတ်ပေးလိုက်ဒုတ်ပေးလိုက်ဆူလိုက်ဟောက်လိုက်နဲ့ပဲစီးပွားရေးလေးဖွင့်ပေးလိုက်အဲစီးပွားရေးလေးဖွင့်ပေးလိုက်ပြောချင်းဆိုရလိုက်ရောလို့ရှိရင်ဒါစီးပွားရေးလေးဖွင့်ပေးလိုက်မယ်
ပြီးတော့ရှင်ငွေကြေးလေးတွေအကူအညီလေးတွေပေးလိုက်မယ်အစိုးရဒါလေးလိုက်ရောအစိုးရနဲ့နိုင်ငံတကာကြားမှာပေးယူတယ်အများအားလုပ်နေသွားလုပ်နေတယ်အဲ့နေရာမှာမင်းတို့ energy ကဘယ်နေရာမှာရှိနေမှာလဲဘယ်နေရာမှာရှိနေမှာလဲပြောချင်တာကဘေးနားနေပြီးတော့စန္ဒပြတဲ့အဆင့်မှာပဲရှိမယ်စန့်ချင်နေတဲ့အဆင့်မှာပဲရှိမယ် statement ထုတ်တဲ့အဆင့်မှာပဲရှိနေမယ်အလှူခံကောက်တဲ့အဆင့်မှာပဲရှိနေပြီးတော့ဘာမှလည်းဟုတ်တာမဟုတ်ဘူးအဲ့တော့မင်းတို့ NUG ထောက်ခံတဲ့သူတွေအကောင်လုံးကဘာအစင်မှမရှိတို့ကနိုင်ငံရုပ်အဖြစ်လို့ကျင်တာနော်မဲပြပစိုးနဲ့ဒါကြီးပဲတစ်ချိန်လုံးဒီတန်တရားမှာလဲကျင်တာမဟုတ်ဒီတန်တရားကတို့ကဖောက်ထွက်ကျင်တာမြမနိုင်ငံရေးကိုစစ်မှန်တဲ့ဒီမိုကရေစီကိုတို့ကယူလို့ကျင်တာမင်းတို့ပြောလို့တစ်ဖွဲ့လောက်နိုင်တဲ့ဒီမိုကရေစီကိုလို့ကျင်တာမဟုတ်ဘူးနော်စစ်မှန်တဲ့ဒီမိုကရေစီစစ်မှန်တဲ့ငြိမ်းချမ်းမှုကိုလို့ကျင်တဲ့အတွက်ကြောင့်မို့လို့မင်းတို့ဒါမျိုးတစ်ချိန်လုံးပတ်နေတယ်ဒီတန်တရားထဲမှာပဲပတ်နေတယ်ရှေ့ကအကိုကြီးရှေ့ကတိုးတွေကဒါမျိုးသွားလို့ရှိရင်လားတက်တက်သွားတော့ကြောင်းမဟုတ်နောက်ကတိုးတွေကရှောက်လိုက်ပြီးပန်းနေအဲ့ဒီနိုင်ငံရေးဝဲကတော့တယ်မှာတို့ကနေကျင်တာမဟုတ်တို့ကဖောက်ထွက်ကျင်တာနိုင်ငံရေးကိုထိရောက်တဲ့လမ်းကြောင်းကိုသွားကျင်တာမင်းတို့အခုသွားနေပုံစံကမင်းတို့ကိုကြီး NCGUB 230ကျော်လှုပ်လှုပ်ခဲ့တယ်နော်အဲ့ဒါကို NUG ညီလေးကနောက်ထပ်230ထပ်လှုပ်ပါမယ်ဆိုတော့တို့ကအဲ့လောက်အကြမခံနိုင်ဘူးမြန်မာနိုင်ငံပြည်သူဒုက္ခရောက်တယ်ပြည်သူဆင်းရဲတယ်ပြည်သူနာကျင်တယ်ပြည်သူထိခိုက်တယ်လုံးဝဖြစ်မခံနိုင်ဘူးအဲ့ကြောင့်မို့လို့ပြောကျင်တာကတို့တွေကလုံးဝဒါတွေကိုလက်မခံဘူးနိုင်ငံတကာအချင်းအမတန်တမာရေးရမှာဒီလိုပဲ NASA ကငိုရက်စင်ပေါ်ကအခုခင်ဗျားတို့ NASA ကကြောချင်းခဲ့တဲ့ဆိုဆိုပို့ပြီးတော့ဥစ္စာဖြစ်ပါတယ်ပို့ပြီးတော့စင်ပေါ်ရတယ်ပါအကုန်လုံးเนาะသူတို့ကလုံးနေနဲ့ပျောက်ကွယ်သွားတော့မှာပျောက်ကွယ်တော့ဘယ်လိုပျောက်ကွယ်သွားမလဲဆိုလို့ရှိရင် NUG နဲ့ဒီ PDF တို့အနီတို့မြို့တွင်းရောက် UG တပုံနဲ့အကုန်လုံးကဘယ်လိုပျောက်ကွယ်သွားမလဲသိလားလွယ်လွယ်လေးပါခင်ဗျားတို့တမိုင်းချင်းအောင်ပြန်ကြည့်ပါဟုတ်ရင်ကဆိုလို့ရှိရင်မြန်မာပြည်မြန်မာအစိုးရကဥမာဒါမျိုးအစိုးရနာဆကလို့အစိုးရမျိုးเนาะဟိုရင်ရရှိခဲ့ဘူးလေရန်ကုန်အစိုးရလို့အောင်ခေါ်ခဲ့ပြီမြန်မာတိုင်းနိုင်ငံလုံးမှာ UG တောင်းညံ့မှုတွေကအများကြီးပဲထို့တူပဲလက်နက်ကင်တောင်းညံ့မှုဆိုပို့ဆိုးသည်ကွန်မြူနီကတမောက်အဲ့ဒီချိန်မှာတက်မတော်ကဘာဆိုဘာမှမရှိတဲ့အဆင့်လေရင်တော်မှမမေရရှိတဲ့အဆင့်မဟုတ်ဘူးเนาะတိုက်လေရင်ဒီမှာတော့တိုက်မမေရရှိတဲ့အဆင့်မဟုတ်ဘူးအဲ့လိုအဆင့်နေခြေနေတည်တည်ဒီမှာတက်မတော်ကအားလုံးကိုဘယ်လိုလုပ်လဲဆိုလို့ရှိရင်ဒီလက်နက်ကင်တွေအကုန်လုံးကို UG တွေအကုန်လုံးကိုမြို့တွင်းရဲ့မောင်းထုတ်နိုင်ခဲ့တယ်။မောင်းထုတ်တဲ့အခါကျတော့ဘယ်လိုသွားမလဲဆိုရှင် UG ကမြို့မှာမနေရဘဲသွားမလဲ။တော့ခုမယ်။တော့တော်မှဘယ်လိုတော့မြို့လဲဆိုလို့ရှိရင်ဒါနေဆက်ရှိတဲ့တော့ကိုခိုးရတာ။နေဆက်မရှိတဲ့တော့ကိုခိုးလို့မရဘူး။ကိုရုံမှာတော့တော့ဘာလို့မလဲ။ပြည်တွင်းကတော့တော်တွေကြာခိုးလို့မရဘူး။ခိုးတယ်ခဏပဲကြောက်သွားတာပဲ။အဲ့တော့နေဆက်ရှိတဲ့တော့တွေပဲတော့လဲဆိုတော့ time မှာနေဆက်တော့တော့နော်။ဘန်တိုင်းမှာနေဆက်တော်ဆိုကရင်တကြောပေါ့ဗျာနော်ကရင်တကြောဆိုတော့ဒါကနေဆက်တော်နေဆက်ရှိတာဟိုဘက်ချက်မှထိုင်းရှိတဲ့ခါကျတော့တမလို့ကအကဲမြေနေမြေရှင်းလင်းပါပြီဆိုပြီးတော့အင်းနဲ့အားနဲ့ထိုးစစ်စင်လို့ရှိရင်သူတို့ကဟိုဘက်ချက်အောင်ထွက်ပြေးမယ်ပြီးလို့ရှိရင်ဒီဘက်ကိုပြန်လာမယ်တမလို့ကညင်သွားပြီဆိုလို့ရှိရင်အဲဒီလိုမျိုးပဲသူတို့ကနောက်ဆုံးပြီးတော့ UG တွေကတောကိုရောက်မယ်နော်တောကိုရောက်သွားမယ်ထိုးထူပဲနောက်ထပ် NASA ကတော့တမလို့ကတော့ဒါသူတို့ကိုတပြေးမောင်းထုတ်သွားမှာပါအဲ့လိုမျိုးပျောက်သွားလိမ့်မယ်ဒါနိုင်ငံကြီးဖြစ်လာမဲ့ပုံစံကိုကျွန်တော်ခံမှန်းပြရနေတော့ဘာကြောင့်လဲဆိုတော့ဒါမျိုးဖြစ်ရဲ့ပဲအတိတ်မှလည်းရှိခဲ့တာကိုတွတ်တူနေတာလေမတူတူတဲ့အခါကျမဲပြပစူကြီးကျိုးကထပ်ဖြစ်မခံနိုင်တော့အချိန်ကုန်တယ် NUG လုံးနေလို့ရက်တယ်အချိန်ကုန်တယ် PDF လုံးနေတဲ့ကျုပ်ရက်တယ်အချိန်ကုန်တယ်ပါနိုင်ငံကြီးကိုတည်တည်ချာချာအဖြေတစ်ခုကိုထပ်မရှာဘဲနဲ့ဒီလိုမျိုးပဲမဲပြပစူနဲ့ဒါပဲဟိုပေါ်မြန်မာပေါ်ကားတွေရိုက်တဲ့လိုမျိုးပေါ့နော်ပထမဦးဆုံးကဒီဇလန်းကောင်းကောင်းလေးရှိဒီဇလန်းကိုပဲပြန်ရိုက်တယ်ပြန်စူတေးတွေအများများနေမြန်မာနိုင်ငံကြီးမှာကြည့်မြန်မာဒီဟောမစောမြန်မာ music လောကခင်ဗျားတို့ဒါနိုင်ရှင်ပြလိုက်မယ်မြန်မာတခြင်းဂီတလောကမှာကြည့်လိုက်တခြင်းသစ်ကိုမထွက်နိုင်ဘူးနောက်လာတဲ့သူတွေအကုန်လုံးကဆိုင်းဒီဇိုင်းတခြင်းမဲ့ထိုင်ဆိုနေတာနော်နောက်လာတဲ့သူတွေအကုန်လုံးကတခြင်းသစ်ကိုမထွက်မလာတော့ဘူးတခြင်းသစ်ထွက်လာရင်လည်းအာမပေးဘူးကြည့်ဒီရုပ်ရှင်ဗီဒီယိုလောကဆိုတဲ့ဒီလိုပဲအရှိတုံးကကြော်ရဲအောင်လို့ဘာလို့တော့ရိုက်ခဲ့တဲ့ကားတွေကျွန်တော်တို့ကြည့်ခဲ့တာတော်တော်ကောင်းတယ်ဒီဇလန်းနဲ့နန္နာလိုင်းတို့ရိုက်ခဲ့တဲ့ဇလန်းတွေကိုပဲနောက်တဲ့ဇလန်းမျိုးပေါ့လူသစ်နဲ့ပြန်ရိုက်တယ်အဲ့တော့ဒီလိုမျိုးဖြစ်ရမျိုးတွေကျွန်တော်တို့ကဖြစ်မခံနိုင်ဘူးထို့ဒီနိုင်ငံရေးမှာဒီလိုပဲဒီလိုပြန်စုတေးတွေပြန်ရိုက်ဗီဒီယိုတွေပဲများနေခါကြတော့ကျွန်တော်တို့ကဒါတွေကိုဖြစ်မခံနိုင်တဲ့အတွက်ကြောင့်မလို့ NUG မင်းတို့ခြေလန်းလန်းနေမင်းတို့ပါဇက်ဟလာလို့ရှိရင်သွားဖဏီးရမတိုက်ထားဘူးဆိုတော့ငါတို့ကတိပြီးသားနော်ဘာတွေဖြစ်လာမလဲတိပြီးသားမဟုတ်တာကြီးရှောက်လို့မနေနဲ့ထို့ဒီ PDF လည်းဒီလိုပဲမင်းတို့တစ်ချိန်ကျတော့ရှိရင် UG ဖြစ်ကနေပြီးတော့တောကိုရောက်သွားမယ်တောတော်မှအိန္ဒိယနယ်စပ်တောမင်းတို့ခေါ်ခံမှာမဟုတ်ဘူးဘာကြောင့်လဲဟိုဘက်ကလက်မခံဟိုဘက်ကလက်ခံတဲ့နိုင်ငံတွေဖြစ်တဲ့ထိုင်းတို့တရုတ်တို့နော်အဲအဲ့လိုမျိုးနိုင်ငံတွေရဲ့နဲ့ကလျာရှိရဲ့တောတွေပဲမင်းတို့သွားပြန်ခိုရမှာပထမဦးဆုံးတော့မင်းတို့အလူခံကောင်းအောင်မင်းတို့တက်လည်းအကျိုးမရှိဘူးအစိုးရတက်လည်းအကျိုးမရှိဘူးပြည်သူတက်လည်းအကျိုးမရှိဘူးတဖြည်းဖြည်းနဲ့မင်းတို့ကအိုက်ကိုရောက်သွားမယ်နော်အိုက်ကိုရောက်သွားပြီးတဲ့ခါကျတော့ရှိရင်
KNC မှာမင်းတို့သွားနေကြပါဘောเนาะပြောချင်တာကမဲပြမစိုးဖြစ်မခံနိုင်ဘူးဒီလိုမျိုးပဲအတိတ်မှာလည်းဖြစ်ခဲ့ဘူးတယ်အဲ့တော့တက်မတော်ကဟိုတုန်းကဘာမှမရှိတဲ့အင်းအားနေတော့မှမင်းတို့ကိုမောင်းထုတ်နိုင်ခဲ့ရင်အခုတက်မတော်မှာက super sonic တို့ hyper sonic တို့ jet တို့နောက်ထပ်ဒီအတွဲလိုက် drone နဲ့ဝေးဟင်းမှာလာကြိုက်တဲ့ငှက်တောင်ဖြတ်ပြန်လို့မရဲဘူးเนาะ drone တောင်ဖြတ်ပြန်လို့မရအခုမင်းတို့ပြန် drone နေအကုန်လုံးတက်မတော်မှာရှိနေတယ်ဟိုတုန်းကတက်မတော်အင်းအားတေးသေးလေးရန်သူကအင်းအားများနေတော့မှမောင်းထုတ်နိုင်ခဲ့ရင်အခုတက်မတော်ကအရင်တုန်းကဘာမှမရှိတဲ့တက်မတော်ကအခုဆိုလို့ရှိရင်အရာရာရှိနေတဲ့တက်မတော်ဖြစ်နေပြီအရာရှိနေတဲ့တက်မတော်ဖြစ်နေတဲ့အတွက်ကြောင့်မို့လို့မင်းတို့ရဲ့ဒီမင်းတို့ကအင်းအားတအားနေနေတယ်ဘလို့မှဒီလိုမျိုးသွားလို့မရအောင် non violent intervention ဆိုတဲ့အကြမ်းမဖက်တဲ့နည်းတွေအများကြီးရှိတယ်ဒီမိုကရေစီတို့လမ်းကြောင်းကိုသွားဖို့အတွက်ကဒီလမ်းတွေအသုံးပြုပြီးတို့တွေသွားလို့ရတယ်နိုင်ငံရေးကိုဒီမိုကရေစီကိုလိုချင်တယ်ဆိုလို့ရှိရင်တက်မတော်ကိုယ်တိုင်လည်းဒါတက်မတော်ကိုယ်တိုင်လည်းတို့ကနောက်ဆုတ်ပေးနေတာငါတို့ကတွေ့နေရတဲ့အတွက်ကြောင့်မို့လို့ဒါကတက်မတော်ကိုအဲတက်မတော်ဘက်ကလည်းထောက်ခံပြီးပြောနေမှာမဟုတ်ဘူး။သူတို့ကထောက်ခံပြီးသူတို့ကနောက်ဆုတ်ပေးနေတာသူကတွေ့ရတယ်။2088နောက်ပိုင်းမှာသူလည်းဆွဲကိုလည်းဆွဲနေဘလူးမားနဲ့မိခင်နဲ့ဆွဲနေတယ်လို့ပဲ။ဒါကိုတို့ကမြင်နေတယ်။အခုမင်းတို့ကပြောကြမယ်သူတို့ပြောမယ်ဆိုတော့ကြာ2008ကိုမင်းတို့တေချာမဖတ်ဘူးလို့။နောက်တစ်ခုကဒီအာနာသိမ့်မှုအာနာထိမ့်မှုတွေဘလူးဖြစ်တယ်ဆိုဒေဝဒတ်နဲ့ပါလဲဖျားနဲ့သူပြိတ္တနဲ့သူတို့ကိုပြိတ္တနဲ့ကိုတို့ပြောနေကြတယ်။သူကတက်မတော်လည်းထောက်ခံနေတာမဟုတ်ဘူး။သူကတက်မတော်လောက်ရက်ကိုမြင်နေရတစ်ချိန်လုံးစောင့်ကြည့်နေတဲ့အတွက်ကြောင့်မို့လို့တို့ကဒီနိုင်ငံရေးလမ်းကြောင်းကိုမြင်နေရသူတွေဖြစ်တယ်။တစ်ချိန်လုံးကွာဒီ88နောက်ပိုင်းမှာသူလဲဆွဲကိုလဲဆွဲခလေးကိုလဲမှာစပြီးဆွဲနေသူတွေပြည်သူကကြားရတဲ့ခံနေရတယ်เนาะဒီနာအဖပေါ့နိုင်ငံတော်အေဂျင်စီတွေဖွံ့ဖြိုးကောင်စီကလည်းလုံးဝနောက်မဆုတ်ဘူး။ဒေါအောင်ဆန်းစုကြည်နဲ့ NLD ကလည်းထို့တူဒေါအောင်ဆန်းစုကြည် NLD နဲ့နိုင်ငံရေးအင်အားစုတွေကမြန်မာနိုင်ငံစီးပွားရေးပိတ်ဖို့ပဲဒါတန်ကင်းတမန်ခင်းတွေဖြတ်ဖို့ပဲတစ်ချိန်လုံးကြိုးစားနေကြတယ်။အဲ့ဒီအချိန်မှာတို့ကဘာကိုမြင်လဲဆိုတော့ဒီတိုင်းပဲသွားနေမယ်ရေရှည်သွားနေမယ်ဟေ့ဆိုလို့ရှိရင်အဖြေဆိုတာတွေ့ရမှာမဟုတ်ဘူး။တက်မတော်ကလည်းသူကအဲ့ချိန်ကတက်မတော်မဟုတ်ပါဘူးနာအဖားပေါ့နိုင်ငံရေးအေဂျင်စီဖွံ့ဖြိုးကောင်စီကလည်းပြောတယ်သူက road map ရှိတယ်အခုလိုမျိုးပြောရမယ်ဆိုလို့ရှိရင် NASA ကရဲ့ road map ပုံစံမျိုးပေါ့နော်သူတို့လမ်းစဉ်နဲ့လမ်းစဉ်မျိုးဝင်ရှိတယ်ဟိုကသူတို့ road map တိုင်းမှာသူတို့သွားမယ်အဲ့ချိန်မှာသူဆွဲကိုဆွဲဆွဲနေတဲ့အချိန်မှာသူကအဖြေလိုချင်တာမျိုးနဲ့အဖြေပြီးသွားအောင်မဟုတ်ဘူးနိုင်ငံကလည်းသိတယ်နိုင်ငံကအတိုင်းဝိုင်းနေရတယ်သိတယ်ဟာဒါမျိုးဆိုလို့ရှိရင်ဖြစ်မှာမဟုတ်မင်းတို့ကလည်းစီးပွားရေးပိတ်စီခြင်းနဲ့ဟိုဘက်ကလည်းသူတို့လက်မလျှော့ဘူးအဲ့တော့တို့တွေကဘာလို့ဆင်းလဲဆိုလို့ရှိရင်နိုင်ငံရေးကိုအဖြေတခုကိုလိုချင်တဲ့အတွက်ကြောင့်မို့လို့2008ခြေဦးเนี่ยဒါသူတို့ကပြန်ခေါ်နေပြီအဲ့ဒီအချိန်မှာကျွန်တော်ကြည့်လိုက်တဲ့ခါမှာတစ်ဖက်ကလည်းအလျှော့ပြေးတယ်နာအဖဘက်ကလည်းအလျှော့ပြေးနာအစကရဲ့အကူပေါ့ဗျာเนาะနာအဖဘက်ကအလျှော့ပြေးတယ်85ရက်ခိုင်နှုန်းဒီသူတို့100ရက်ခိုင်နှုန်းယူလိုက်နေရတဲ့အကုန်လုံးနဲ့85ရက်ခိုင်နှုန်းနောက်ဆုတ်ပေးလိုက်တယ်အဲ့ဒီအချိန်မှာဒေါအောင်ဆန်းစုကြည်နဲ့ NLD နဲ့ဒီတိုက်ခိုက်အင်အားစုကလည်း85ရက်ခိုင်နှုန်းထက်ရပြီဟောဟိုဘက်ကလည်းလျှော့တယ်ဒီဘက်ကလည်းလျှော့တယ်ကြည်စမ်းအဲ့တော့နိုင်ငံရေးအဖြေတခုကိုရတော့မယ်ဆိုပြီးတို့က2008ခြေဦးနဲ့ဝင်လာကိုအားပေးခဲ့တယ်အဲ့ဒီအချိန်မှာတမျိုးလုံးမှာတယောက်ပဲလက်ခံခဲ့တာကျွန်တော်ပဲငါပဲเนาะဒီမှာဒါမျိုးဆန္ဒခံယူပွဲလို့ခင်ဗျားတို့အဲ့ဒီအချိန်မှာလည်းဒါကတော့ဟိုသမိုင်းနေပါเนาะပြန်ပြောရမယ်ဆိုရင်ဒါဆန္ဒခံယူပွဲတို့စီမှာလောက်ကြတာဟုတ်เนาะလောက်တဲ့ခါမှာဟိုဒေါအောင်ဆန်းစုကြည်ရဲ့လောက်ရက်ကိုတယောက်ထဲနဲ့ထောက်ခံခဲ့တာလေကျွန်တော်ပဲเนาะအခုနိုင်ငံကမှာအခုအော်နေရကောင်နေအကုန်လုံးအားဒေါအောင်ဆန်းစုကြည်ဒီလိုဆန့်ကျင်နေဆိုပြီးတခါဆန္ဒပြနေသူတွေအကုန်လုံးအချိန်တန်ကြာဒေါအောင်ဆန်းစုကြည်ရဲ့ကျေးဇူးမဟုတ်ပါဘူးအဲ့ဒီကျွန်တော်တို့2008ရဲ့ကျေးဇူးနဲ့နိုင်ငံတကာအသီးသီးဝင်သွားသူတွေအများကြီးပဲเนาะပြောကျင်တာကပောက်ကြီးတက်တက်လောက်တယ်မင်းတို့နိုင်ငံရေးသမားတွေအကုန်လုံးတယောက်နဲ့တယောက်ထဲနဲ့အဲ့ဒီမှာကျွန်တော်အားလုံးဆန့်ကျင်ပြီးထောက်ခံခဲ့တယ်เนาะဒေါအောင်ဆန်းစုကြည်ရဲ့လောက်ရက်ဘာကြောင့်ဆိုတော့တစ်ဖက်ကလည်းရှော့ပေးရနောက်ဆုတ်ဖို့ကဒီတလမ်းမရှိတယ်တက်မတော်ဘက်ကလည်းဒီမိုကရေစီအင်အားစုတွေကရဖို့ကဒီတလမ်းမရှိတယ်အဲ့ဒီအချိန်မှာသူဆွဲကိုဆွဲဆွဲနေလို့ပြီးသွားမှာမဟုတ်ဘူးဒီလိုမျိုးလမ်းမဲ့သွားမယ်ဆိုတာကျွန်တော်ကပြောပြခဲ့တယ်ဟုတ်ပြီအဲကျွန်တော်ခုပြောနေတာဗာလဲဆိုတော့ခင်ဗျားတို့ NUG ကဘယ်ခေါ်မယ်ဆိုလို့ရှိရင်တချီဟောင်းပြန်ဆိုနေတာဇလန်းဟောင်းပြန်ရိုက်နေတာเนาะဇလန်းဟောင်းပြန်ရိုက်နေတာအချိန်ကုန်တယ်အချိန်ကုန်လဲလုတ်တယ်မလုတ်နဲ့ပြောချင်တာเนาะဖြစ်လာမှာလည်းမဟုတ်ဘူးတချိန်ကြာလို့ရှိရင်မင်းတို့တွေဒီလိုမျိုးပေါ့အဓိကဘာနာဘသူနာမယ်ဆိုပြည်သူနာတယ်နော်ပြည်သူနာတယ်နောက်ဆုံးလို့ရှိရင်တဖြည်းဖြည်းနဲ့ခုရရှိတာပေါ့မင်းတို့ကရှုံးသွားမယ်ဆိုတာသိနေတယ်တို့ကစင်ပေါ်ကမင်းတို့ကရှုံးသွားမယ်ဆိုတာတို့ကသိနေတယ်သိနေဆိုပေမဲ့အချိန်ကုန်တာဆိုတော့သိနေဒါပဲဖြစ်လာမှာနောက်ထပ်တနေ့နေ့တွေမှာဒါပဲဖြစ်လာမှာဆိုတော့တို့ကသိနေတယ်အချိန်ကုန်တယ်နော်ပြည်သူဒုက္ခရောက်မှာအရန်ကိုဆိုရင်လည်းပြည်သူနာကျင်မှာအရန်ကိုဆိုရင်လည်းပြည်သူမနာကျင်ရအောင်မင်းတို့အတိတ်လည်းမရှိရလို့ရတယ်ရက်လိုက်တာကောင်းတယ်စစ်တပ်ကကျွန်တော်တို့တရားရဂိုင်းလုံးနောက်ဆုတ်စီချင်းခဲ့တဲ့ဟိုတုန်းကဒါပေမဲ့တော့စစ်တပ်က85ရဂိုင်းလုံးနောက်ဆုတ်သွားတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကအရန်ကိုကျင်တတ်တယ်ဒါစစ်တပ်ကလည်းဒါသူတို့နောက်ဆုတ်တယ်ဆိုတော့ကစစ်တပ်တို့
ဟောမယ်ဆိုတော့လက်နက်ကင်လို့ဆိုတော့ဘယ်တော့မှနောက်ဆိုလို့ရှိရင်လက်နက်ကိုချပြီးတော့ထွက်မပြေးဘူးနောက်ကျော်ရီထိမှာဆိုလို့သူတို့ကိုပြစ်ပေးမဲ့သူတယောက်ကိုတစ်ဖွဲ့ကိုချန်ရတယ်နော်ဒီဘက်ကပြစ်ပေးမဲ့သူချန်ရတယ်ချန်ပြီးနောက်ဆုတ်ကနောက်ဆုတ်ဟိုဘက်ကပြစ်ပေးမဲ့သူချန်ရတယ်သူတို့လည်းလွတ်အောင်လို့နောက်ဆုတ်တဲ့အကျင့်မရှိတယ်စစ်တပ်ကအုံနှမ်းသူနောက်ဆုတ်သွားမှာမဟုတ်ဘူးပြောချင်တာကမြန်မာနိုင်ငံရဲ့အဖြေကိုရဖို့ဆိုတာဒီလိုမျိုးပဲယူသွားရမှာအဖြေကိုသွားဖို့နီးလန်းကိုမရှာဘဲနဲ့မင်းတို့ကဒီ25ရဲ့ကံတို့ထပ်ပြီးတော့ရန်ထက်ရှာတာမင်းတို့ကိုယ်တိုင်အရေးချင်းမရှိလို့25ရဲ့ကံတို့နှိမ့်ညိုင်းညိုင်းနဲ့နောက်ဆုတ်သွားလို့ရတယ်နော်မြန်မာနိုင်ငံကြီးကတကယ်ရှုပ်ထွေးတယ်အများကြီးရှိတယ်ခုမင်းတို့ကအန်ယူဂျီတို့လုပ်နေတဲ့ပုံစံကမဲပြပစိုးနဲ့တချင်းဟောင်းပြန်ရိုက်ဗီဒီယိုကားဟောင်းပြန်ရိုက်ဇလန်းဟောင်းပြန်ရိုက်နေတာဆိုလို့ရှိရင်တို့ကမြင်နေသူတွေကြောက်ကွာဟိုဘလို့မှဟိုစိတ်မသက်တာဘူးပေါ့သိနေတဲ့အတွက်ကြောင့်မဟုတ်ဖြစ်လာမှာဒါပဲဖြစ်ကြရစရာရှိတယ်နောက်ထပ်ဘာမှဖြစ်ကြစရာအကြောင်းမရှိဘူးအဲကြောင့်မလို့တို့တွေကတားဆီးနေတာဖြစ်တယ်အဲ့တော့ကျွန်တော်စကားလေးကိုပြန်ကောက်ရမယ်ဆိုလို့ရှိရင်မြန်မာနိုင်ငံရေးမှာမြန်မာအစိုးရကတန်ငင်းတမန်ခင်ထီးချန်နေပါပြီဆိုပြီးနိုင်ငံတကာဆွဆွဲတဲ့ NGO ကလည်းတအားလက်ညှိုးထိုးပြီးတော့အလူခံကောင်းအောင်ကြိုးစားနေတယ်။ဒါပေမဲ့မှန်တကယ်သေချာစဉ်းစားကြည့်ပါအိမ်ရှိတဲ့သူကတွားကြရမလို့အိမ်ကိုလာကြလိမ့်မယ်တန်ငင်းတမန်ခင်အကြမ်းမှုပေါ့တန်တမန်တွေလွတ်လွတ်နေမြန်မာပြည်တန်တမန်တွေလွတ်တာဘာမှမဟုတ်ဘူး UN ကအခုတန်တမန်ခန့်လိုက်ပြီဆိုတော့မြန်မာကတန်တမန်ရေးရဆက်သွယ်ပြစရာအကြောင်းကိုမရှိတော့တာနံပါတ်၁ချက်အာဆီယံကလည်းတန်တမန်လွတ်လိုက်ပြီဆိုတာဒါပါလေတန်ငင်းတမန်ခင်မှာမြန်မာကအဆက်အသွယ်ပြက်စရာအကြောင်းကိုမရှိတော့တာနောက်ဆိုလို့ရှိရင်ဂျပန်ကလည်းဂျပန်ကတော့တန်တမန်နေအမြဲလွတ်နေမှာပဲဒါဟိုခေတ်ကလည်းဟိုရင်ကလည်းလွတ်ခဲ့တယ်အခုလည်းလွတ်နေဦးမှာပဲပြောချင်တာတန်တမန်ရေးရမှာမြန်မာကဘာပဲတော့မှထိကျမဆန်ပါဘူးထို့တူပဲမိတ်ဆွေနိုင်ငံတွေကလည်းရှိရတဲ့အတွက်ကြောင့်မို့လို့ဒါတွေသူတို့ကောင်းကောင်းမှကစားသွားလိုက်မယ်မြန်မာကတန်ငင်းတမန်ခင်မှာလုံးဝကိုထိသူတို့ NGO တို့ပြောနေသူတို့မြန်မာကိုတကားပိတ်ထားပါနိုင်ငံကပဲနိုင်ငံကအသေးမမပြူပါဘူးလို့ဘာလို့လျှောက်ပြောနေတာဆိုလို့ရှိရင်အလူခံကောင်းရှောက်ပြောနေခြင်းဖြစ်တယ်မင်းတို့ကိုစိတ်ထဲမှာဒီလိုတော်လန်ရေးစိတ်တွေထပ်ပြီးတော့သူတို့ရဲ့အတိတ်ပဲမရှိတဲ့ဒီတော်လန်ရေးဆိုတာကြီးကိုလိုက်ယုံနေအောင်မင်းတို့ကိုတွန်းပို့နေတာဖြစ်တယ်စွဲဆောင်နေတာဖြစ်တယ်စီးယုံနေတာဖြစ်တယ်မဟုတ်တာတွေနဲ့ဒီအတိတ်ပဲမရှိတာတွေနဲ့မင်းတို့စီးယုံနေတာဖြစ်တယ်အမှန်တကယ်ကဒီတန်ငင်းတပန်ခင်ကမြန်မာကလုံးဝကိုပိတ်နေစရာအကြောင်းမရှိဘူးကိုကကိုအိမ်မှာကိုနေရတဲ့ကြောင့်ကိုကလာလိုက်မယ်တန်တမာဆက်သွယ်ခြင်းနဲ့သူကလာလိုက်မယ်ထိုင်းကလည်းလာတာပဲအမေရိကန်ကလည်းလာတာပဲဂျပန်ကလည်းလာတာပဲအိန္ဒိယကလည်းလာတာပဲတရုတ်ကလည်းလာတာပဲကိုအိမ်ရှိနေစင်ဘောကလေပြောချင်တာစင်ဘောကနော်စင်ဘောလူအဲ့တော့နာဆာကလည်းခုကြိုက်သည်ရှိမကြိုက်သည်ရှိကြောချင်းကတ်ထားတဲ့သူတွေထို့သူပဲနိုင်ငံရေးအင်အားစုတွေအနီတွေအစိမ်းတွေရဲထောက်ခံသူမျိုးသားရေးသမားတွေအကုန်လုံးပေါ့နော်တိုင်းရင်းသားတွေခင်ဗျားတို့အားလုံးကပါတယ်လေစင်ဘောကပါပဲနော်တိုင်းငင်းတမန်ခင်မှာမြန်မာဒီတက်မတော်ကဘာမှနောက်ထိချင်နေစရာမလိုဘူးနိုင်ငံတကာအသိမှတ်မပြုလို့သူတို့ပြောနေရတယ်အလောအလောမလိုဘူးထိဂူးဆိုင်စရာမဂူးဆိုင်စရာမလိုတာတန်တမာရေးရမှာမြန်မာကငြင်းရန်ကိုကိုယ်အိမ်ရှိနေတဲ့အတွက်ကြောင့်ကိုကစင်ပေါ်ရပါအိမ်မရှိတဲ့ NUG ဒါစဉ်းစားထားမှာတစ်ချိန်ကျရင်မင်းတို့ဘယ်မှာအခုအိမ်ကစာချုပ်ပြေသွားလို့ရှိရင်မင်းတို့ဘယ်မှာသွားနေမလဲနော်စဉ်းစားတာချိန်တိုင်းဒီလမ်းမသွားကြရမှာဘာကြောင့်မင်းတို့ကတစ်ချိန်ဟောင်းပြဆိုနေတဲ့အတွက်ကြောင့်ဒီတစ်ချိန်မှာမဆုံးမှာဆိုတော့သူကသိပြီသားနော်ဒီဇက်ထုတ်ကအမြန်ကနေဇက်ထုတ်ဖြစ်နေဇက်ထုတ်ခေါင်းနေပြန်ဆက်တယ်ဆက်တယ်စင်မင်းဇက်ထုတ်ကဘယ်မှာဆုံးလဲဆိုတော့တို့ကသိနေတဲ့လားမင်းတို့ NUG ကနေဇက်ထုတ်ကဘယ်မှာဆုံးမှာဆိုတော့တို့ကသိနေဇက်စကားနဲ့ပြောမှာဆိုနော်ဆက်တယ်စင်မင်းကဘယ်ချိန်မှာဆုံးသုံးတယ်ဘယ်သူဇူလာတုပတာနဲ့ဘယ်မှာရန်ဖြစ်မယ်ဘယ်ချိန်ဖြစ်မယ်ဆိုတော့တို့ကသိနေပြီသားနော်အခုဘာမှမသိညာမသိလေးတဲ့အခုမင်းတို့တို့သိရတဲ့သူတွေတော့မင်းတို့ကညာလို့ရအောင်မဟုတ်ဘာမှမသိညာမသိနိုင်ငံရေးကိုမနေ့တနေ့ကမှ2008တို့February တို့ဘာလို့တိတဲ့အတွေးခေါ်လောက်ကလေးတွေလောက်ပဲမင်းတို့ကကြိုက်သွင်းလို့ရမယ်ဒါမှနောက်ထပ်အသက်ကြီးတဲ့သူတွေဆိုလို့ရှိရင်နိုင်ငံရေးကိုတကယ်မလေ့လာတဲ့သူတွေလောက်ပဲမင်းတို့ရဲ့ဒီကောလုံးဟောလုံးတွေကိုယုံနိုင်မယ်တို့လိုမျိုးဂါဂါနာနာထောက်ဆတဲ့သူတွေကတော့မဲပြပစိုးထပ်မွေ့တော့ပါဘူးတချင်းဟောင်းတွေထပ်ပြီးတော့နားမထောင်တော့ပါဘူးနော်ဇက်ထုတ်ဟောင်းတွေထပ်မကြည့်တော့ပါဘူးဇက်ထုတ်တစ်တွေဆိုရှင်တော့ဒါတစ်မျိုးနော်နိုင်ငံရေးကိုငါတို့ကစစ်ဒီမိုကရေစီကိုလိုချင်တဲ့သူတွေစစ်မှန်တဲ့ဒီမိုကရေစီကိုလိုချင်တဲ့သူတွေဖြစ်တယ်မင်းတို့အဲ့ဒီလှုပ်ရှားနိုင်ငံရေးတွေ NUG တို့ဘာလို့ပေါ့နော်ဟာတို့ကတော့ဒါမျိုးပဲဆွဆွဲရမှာဘာကြောင့်လဲမြင်နေတာကိုမြင်တော့မြင်နေတယ်ပြောရမှာပဲဆွဆွဲတယ်ဆိုတာထက်ကိုတို့ကဒါမျိုးမြင်နေပေါ့နော်ဟာတို့ကသူတို့ဘောင်အမြင်ပေါ့ဆွဆွဲတာတော့မဟုတ်ပါဘူးဒီလိုပဲမြင်နေရတယ်ဘာကြောင့်ဒါမျိုးပဲဖြစ်ခဲ့တာ哦တို့တွေကိုတော့မင်းတို့ကပြောလို့ရမှာအဲ့တော့သူတို့ကမင်းတို့ကိုဘယ်လိုပဲပြောပြောဒီ NASA ကိုကြိုက်သည်ရှိမကြိုက်သည်ရှိတို့ကတော့ဒါကြောချင်းကတ်မှာပဲဘာကြောင့်လဲတို့တွေရဲ့လုံခြုံမှုကိုအဓိကတို့တွေအခုပြောနေကွာတို့ဆိုငါဆိုလို့ရှိရင်ကျွန်တော်ဆိုလို့ရှိရင်ချင်းချောက်စားတယ်အများကြီးရတယ် online ပေါ်ချင်းချောက်တဲ့သူတွေအများကြီးချင်းချောက်စားအများကြီးရတယ်အေးကြည့်တဲ့ခါကျတော့ဘယ်သူတွေလဲချင်းချောက်လဲဆိုတော့နိုင်ငံရေးအမြင်မတူလို့တဲ့ PDF တို့အနီတို့ကချင်းချောက်နေကျွန်တော်အစိမ်းကလာချင်းချောက်တာမရှိဘူးတက်မတော်ကလာချင်းချောက်တာမရှိဘူးအမျိုးသားရေးသမားကလာချင်းချောက်တာမရှိဘူးကြည့်လိုက်ဒီမိုကရေစီက
ဟိုဘက်ချမ်းမှာမရဘူးခင်ဗျာတို့ဘက်ချမ်းမှာဒီမိုကရေစီတွေရနိုင်ပြီအချိန်တန်ရင်ဘယ်ဘက်ကအင်အားကြီးလာပြီးတော့လူဦးရေပိုများလာမယ်ဆိုကျွန်တော်တို့ဘက်ချမ်းဒီဘက်ဖြည်းနဲ့အင်အားကြီးလာမယ်နော်စင်ပေါ်လူတွေဖြည်းနဲ့အင်အားကြီးလာမယ်လူတွေများလာမယ်အယူဆတွေကိုလက်ခံလာမယ်ဟိုဘက်ကတဖြည်းနဲ့နေမြေတွေချင်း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 လာပြီးတော့အလင်းဝင်တဲ့သူဝင်မယ်မိတဲ့သူမိမယ်ပြီးလို့ရှိရင်နောက်ဆုံးကြံတဲ့သူကလည်းလုံးဝဟိုဘုံမဲ့ခံချက်တွေအများကြီးလို့ရှိရင်တောကိုခိုးကြမယ်တောဆိုလာတဲ့နေဆက်နဲ့နေရတောတွေခိုးကြမယ်နိုင်ငံကောက်ထွက်ပြေးကြမယ်ဒါနိုင်ငံကားနဲ့သူတို့စီးပွားရေးပေပါဆန္ဒတွေပြမယ်ဒါကဖြစ်လာမယ့်ပုံစံလေနော်ချိန်ကြရင်တောသားမျိုးသားနိုင်ငံရေးဆိုတာဖြစ်လာလိမ့်မယ်တောသားမျိုးသားနိုင်ငံရေးပါသေချာမှတ်ထားပါဒီစကားလေးကိုတောသားမျိုးသားနိုင်ငံရေးတာဇာနိုင်ငံရေးနဲ့မျိုးသားနိုင်ငံရေးဆိုတာပေါ်လာပြီမျိုးသားနိုင်ငံရေးကဘာလဲဟေ့ဆိုလို့ရှိရင်အကြမ်းမဖက်ဆွေးနွေးညှိနှိုင်းမှုနဲ့ကျွန်တော်တို့မြမဒီနိုင်ငံရေးကိုဒီမိုကရေစီကိုပေါ်ဆောင်သွားမှာပါတက်မတော်ကိုတဖြည်းဖြည်းချင်းကျွန်တော်တို့နိုင်ငံရေးရနေထွက်သွားအောင်ကျွန်တော်တို့ကလည်းစူးစမ်းမှာပါနော်တော်တော်မှာခင်ဗျားတို့တို့ကျင်တဲ့ဒီအာနာရှင်ဆိုတာမြန်မာပြည်မှာမရှိရတော့အောင်ကျွန်တော်တို့ကဒါဝိုင်းဝန်းကြီးစူးစမ်းသွားမှာပါဟိုဘက်ကတော့တောသားနိုင်ငံကြီးကတိုက်မယ်ခိုက်မယ်တစ်ချိန်လုံးပြစ်မယ်ခတ်မယ်ဆိုတဲ့အတွေးခေါ်ပဲရှိတယ်တာဇန်နိုင်ငံရေးသမားတွေကတော့တာဇန်တွေးခေါ်နေတာဇန်နေဖြစ်တဲ့အတွက်ကြောင့်မပဲသွားမယ်တာဇန်နောက်ဆုံးတာဇန်မမနေလေတာဇန်ကတောမှာပဲနေပါတယ်တောဆိုတာလည်းနေဆက်တောတွေပါပဲနေလို့ရပါနောက်ဆုံးတာဇန်တောကိုရောက်သွားပါတာဇန်နိုင်ငံကြီးရောက်သွားအဲ့တော့ပြောချင်တယ်ဆိုရှင်ရုပ်ရှင်ဗီဒီယိုမှာလည်းနောက်ဆိုလို့ရှိရင်ဒါကလူအုပ်စုနှစ်အုပ်စု꿰သွားပုံတော့ရုပ်ရှင်ဗီဒီယိုကြည့်နေအောင်မှာနောက်ဆိုလို့ရှိရင်ဒီတော်လန်ရေးကားကြည့်တဲ့သူနဲ့နော်ဘာမလဲအချစ်အကျန်းအလွန်ဒရာမာလေးတွေကြည့်တဲ့ဒီဒရာမာကြည့်တဲ့သူနဲ့တွားလိုက်မယ်တရားတင်ဆိုရက်ွက်နဲ့ကျွန်တော်ဒီဘက်ချမ်းဆိုဟိုနာမည်ကြီးတော့ဘယ်လိုလဲနေတိုးတို့ပါတော့ဗောနော်နေတိုးတို့ရက်ွက်နဲ့တရားတင်ဆိုရက်ွက်နဲ့꿰သွားပါလိမ့်မယ်သူတို့ကတော့သူတို့ဆက်ကြည့်နေလိမ့်မယ်ထို့တူပဲနောက်ထပ် Facebook ပေါ်မှာလည်းဒီလိုပဲရက်ွက်တွေအုပ်စုနှစ်အုပ်စု꿰သွားမယ်ဒီဘက်အုပ်စုကဖြည်းဖြည်းကြီးလာပြီးတော့ဟိုဘက်အုပ်စုကပါဖြစ်သွားမယ်ဟေ့ဆိုရှင်တဖြည်းဖြည်းနဲ့ပဲရောက်သွားမယ်ဟေ့ဆိုရင်ဒါဇန်ရက်ွက်ကိုရောက်သွားပါလိမ့်မယ်အများအတိုက်မယ်ခိုက်မယ်လုံးဝဘယ်သူမှဒီပစ်မှတ်တွေမှာဘယ်သူမှမညာတော့ဘူးမညာပဲနဲ့ဒီမရှင်တွေကိုဆောင်ရွက်တော့မယ်ဘာညာကွီးကွာအော်တော့မယ်ဘာကြောင့်လဲဒါဇန်ကဒါဇန်တွေးခေါ်ပဲသူတို့អော်ကြလိမ့်မယ်နိုင်ငံကြီးမှာ27နိုင်ငံကြီးကယဉ်ကျေးသွားပြီမြို့သားနိုင်ငံကြီးဖြစ်သွားပြီမြို့သားနိုင်ငံကြီးဆိုတာပါလဲအကျမ်းမဖတ်တဲ့German non-violent intervention ကိုခေါ်တဲ့နည်းလမ်းတွေကိုပဲသုံးပါတော့တယ် UN လည်းဒါပဲသုံးပါတော့တယ် ASEAN လည်းဒါကိုပဲသုံးပါပါเนาะမင်းတို့ရဲ့အခုတာဇန်နိုင်ငံရေးရတော့တဖြည်းဖြည်းနဲ့ဘယ်လိုရောက်သွားမလဲဟဲ့ဆိုလို့ရှင်ကြောင်တွေကိုရောက်သွားမှာဖြစ်တယ်အားလေးတွေသိရှာဖို့သိစေချင်ပါတယ်အခုပြောမယ်ဆိုရင်တောသားမြို့သားနိုင်ငံရေးဖြစ်လာမယ်နောက်ဆိုလို့ရှင်တာဇန်နိုင်ငံရေးနဲ့မြို့သားနိုင်ငံရေးပေါ့ဗျာเนาะတာဇန်ကတော့တာဇန်တွေ့ရောတာဇန်ဆိုတော့ခုတ်မယ်တိုက်မယ်ခိုက်မယ်ပြစ်မယ်ခတ်မယ်မြို့သားကြတော့မဟုတ်ဘူးဒီလမ်းမဟုတ်လို့ရှိရင်ဒီလမ်းနဲ့တုံးလို့မရရင်ဒါတာဇန်တွေကြတော့ရိုက်တယ်နှက်တယ်မြို့သားတွေကြတော့ပြောမယ်ဆိုမယ်မရလို့ရှိရင်ဒါဟုတ်ပြီဒါအပေးယူရေးလုပ်ကြည့်မယ်အပေးယူရေးလုပ်လို့မှမရဘူးဟဲ့ဆိုလို့ရှိရင်နိုင်ငံတကာနဲ့မိသားစုပုံစံမျိုးလေးဆွေးနွေးမယ်ဆွေးနွေးပြီးတော့တဖြည်းဖြည်းနဲ့ယဉ်ကျေးလာလူတွေယဉ်ကျေးလာလေးလေးနိုင်ငံရေးကတဖြည်းဖြည်းတိုးတက်လာဆွေးနွေးမယ်ညှိနှိုင်းမယ်ငင်းခုန်မယ်ပြီးရင်သူတေသနာတွေပြုကြမယ်သူတေသနာပေါ်မှာခြေခံပြီးတော့ consensus တွေဆိုတဲ့ဒီသဘောတူညီမှုတွေညှိနှိုင်းရှာဖွေကြမယ်ဒါမြို့သားနိုင်ငံရေးဆိုတာဖြစ်လာလိမ့်မယ်တာဇန်တွေးခေါ်နေရှိတဲ့သူတာဇန်နေပဲသွားမလဲတော့သွားကြမယ်ထို့တူပဲ Facebook ပေါ်မှာလည်းတာဇန်ရက်ွက်နဲ့မြို့သားရက်ွက်ဆိုတာရှိလေမယ်ကျွန်တော်မြို့သားရက်ွက်ကတော့တဖြည်းဖြည်းနဲ့ညှိနှိုင်းပြီးတော့တဖြည်းဖြည်းကြီးထွားလာမယ် Facebook ပေါ်မှာနော် Facebook မှာမြို့သားရက်ွက်ကြီးကြီးထွားလာမယ်တာဇန်ရက်ွက်ကတဖြည်းဖြည်းသူတို့ရသူတို့ရှိနေလိမ့်မယ်ထို့တူပဲစီးပွားရေးရက်ွက်စီးပွားရေး Facebook မှာဒီလိုပဲသွားကြလိမ့်မယ်နော်ဟုတ်ပြလားလူပညာလောကမှာဒီလိုပဲတရားတင်ဆိုလို့ရက်ွက်နဲ့နေတို့ရက်ွက်ဆိုတာဖြစ်လာလိမ့်မယ်နော်အဲ့တော့ကျွန်တော်ရက်ွက်ကနေတို့လို့ရက်ွက်မျိုးသားရက်ကွာเนาะအဲ့ဒါပဲကျွန်တော်နောက်ထပ်ထပ်ပြီးတော့ဒီဇလန်းဟောင်းနေမကြည့်ချင်တော့ဘူးဟုတ်ပြီကျွန်တော်ဒီနေ့ပြောတဲ့အထဲမှာအားလုံးလည်းကျင်းလာလိုက်မယ်လို့ထင်ပါတယ်เนาะဒီနေ့2008ကျမှ2008လောက်ပဲကွက်တိလို့မရဘူးနိုင်ငံရေးလို့ဆိုတော့เนาะကျွန်တော်တို့88ကနေစပြီးတော့ဒါတန်တမာရေးဆက်ဆံမှုတွေနိုင်ငံရေးဖြစ်စဉ်ပြောင်းလဲမှုတွေတခြားကြည့်ထားပါတယ်88နောက်ပိုင်းတည်းကနေမြန်မာနိုင်ငံလွတ်လိုက်တဲ့တန်တမာတွေကနေတာမဟုတ်ဟိုကတကားတော့ပိတ်ထားသေးတာမလားပေးတော့လားမခံဘူးနောက်ဆုံးတော့လေအယောင်းဝယ်ရဈေးရဘယ်လောက်ပဲတင်တယ်နောက်ဆုံးတော့ပမာရက်ကလည်းဆိုလို့ရှိရင်ထိုးကျရတာပါ2000နဲ့လက်ခံပါတယ်နိုင်ငံကားပါအတိမတ်ပြူပြီးဒေါန်ဆန်းစုကြည်တို့ကဝင်သွားတာတို့ကအမှတ်ချက်မှာစစ်တပ်က25ရက်ကနေတော့ပဲခြံတော့တယ်85ရက်ကနေတော့ဆုတ်ပြီးတယ်ဘာကြောင့်ဆိုတော့ तू လည်းမစွဲကိုလည်းစွဲ तू လည်းတရားခံလို့လေကိုလည်းတရားခံလို့ကျင်တော့ရမလားမရဘူးလေနော်စစ်တပ်ကလည်းအတိညာရှိတဲ့သူဆိုတော့85ရက်ကနေနောက်ဆုတ်ပြီးတော့ကြောက်ဒေါန်ဆန်းစုကြည်85ရက်ကနေရသွားတယ်အာဝမ်းတာလိုက်တာမြန်မာနိုင်ငံရေးဒီကွန်နိုင်ငံရေးစစ်ထိုးပွဲနဲ့ငြင်းငြမ်းစွာဖြစ်လာတာမျိုးကထင်ခဲ့တာဒေါန်ဆန်းစုကြည်ကလုံးဝအဲ့ချိန်မှာနိုင်ငံရေးကြိုးပမ်းတဲ့ရောက်တော့မှသူ့ရဲ့ဒီဘယ်လိုခေါ်မလဲဆိုနိုင်ငံရေးနားမလည်မှုအတိဘယ်လိုခေါ်မလဲဆိုရှင်နိုင်ငံရေးမလုတ်တတ်မှုအရေးချင်းမပြေဝမှုတဲ့အဲ့မှာကွက်ကွက်ကွင်းကွင်းပေါ်တော့တာအချုပ်ထဲမှာမပေါ်ဘူး
နော်အိမ်ထဲမှာဒီဘယ်လိုခေါ်မလဲဆိုတော့အိမ်တွင်းကျင်းချထားအောင်ကလုံးဝသူ့ရဲ့ဒီရေချင်းမရှိမှုတွေလုံးဝဘာမှပေါ်မလာဘူး။ဘာကြောင့်ဘဲပေါ်မလဲ?ဘာမှမလုပ်ရသေးတယ်။ဘလို့ပေါ်မှာလဲ။တကယ်တကယ်တည်းနိုင်ငံကြီးဆင်မြို့ပေါ်တော့တင်နေတင်မိတော့ဟာဟိုလည်းမလုပ်တတ်ဒီလည်းမလုပ်တတ်တခါလဲဟိုခေါ်သွင်းတော့လဲတခါလဲနိုင်ငံကြီးအတွေးခေါ်ရှိတဲ့သူခေါ်မသွင်းဘူးတခါလဲဘလို့လူမျိုးတွေခေါ်သွင်းလဲဆိုရင်တာဆန်တွေးခေါ်ရှိတဲ့သူတွေပဲခေါ်သွင်းသွား။တာဆန်တွေးခေါ်တော့ပါဆိုတော့ကျွန်တော်ပြောတဲ့တွေးခေါ်ပါလဲ။ဒီပြစ်မဲ့ခတ်မဲ့တခါအချက်တစ်ခုခုပြလို့ရှိရင်တော်လန်ကြီးလုံးမယ်ဆိုတော့အတွေးခေါ်ရှိတဲ့ခြားတိတ်တွေသက်ခေါ်သွင်းသွားတဲ့ခါကျတော့အထက်လေရတကယ်နိုင်ငံကြီးလည်းဖြစ်တယ်ဖြစ်ရောနိုင်ငံကြီးကမောက်ကမလည်းဖြစ်တယ်ဖြစ်ရောဆွေးနွေးညှိနှိုင်းမှုလမ်းကိုမစဉ်းစားတော့ဘူးဆွေးနွေးညှိနှိုင်းမှုလမ်းတွေမစဉ်းစားဘူးဟိုမှာရင်ကျေးတဲ့မြို့သားနိုင်ငံကြီးကိုမစဉ်းစားတော့တော်သားတာဆန်နိုင်ငံကြီးကိုရွေးတော့တာပဲတာဆန်နိုင်ငံကြီးဆိုတာပါလဲဆိုလို့ရှိရင်အားတိုက်မဲ့ခိုက်မယ်ဆိုတော့ခြားတိတ်တွေသက်ခေါ်ပါတကယ်တကယ်ဖြစ်တယ်ဖြစ်ရောဘယ်သူမှအတော်ဆန်းစစ်ကြည့်ကြည့်ဘယ်သူမှဥမဆောင်နိုင်တော့နိုင်ငံကြီးကိုရင်ကျေးဆိုတာဘယ်သူမှဥမဆောင်နိုင်တဲ့အတွက်ကြောင့်နိုင်ငံကြီးကကမောက်ကမတွေဖြစ်ကုန်တာကြည့်တယ်ဒေါအောင်ဆန်းစုကြည်တစ်ချိန်လုံးသူအိမ်ထဲမှာနေအောင်ကစုတွေလည်းရနေရနော်အဝေးမကြည့်နဲ့စုတွေလည်းရနေတယ်တခါလဲဟိုနိုင်ငံငါးလဲစုတွေပေးတယ်နာမည်ကောင်းကတကုံထွက်တာထွက်ပါဘောဘာမှမလုပ်ရသေးအချုပ်ထဲမှာမနေရတာဟိုတကယ်ကြနိုင်ငံကြီးလောကရဲ့ရောက်ရောက်စုတွေလည်းအကုန်ပြန်သိမ်းခံရနိုင်ငံတွေလည်းကမောက်ကမဖြစ်အကုန်လုံးစုပြတ်ကုန်တာဘာကြောင့်လဲသူ့ရဲ့ရေချင်းမရှိမှုရေချင်းမပြေဝမှုတွေကလိမ်လို့မရတော့တကယ်လှုပ်လှုပ်တဲ့အချိန်မှာလိမ်လို့မရတော့သူအရေးချင်းရှိလားမရှိလားဆိုတော့အဲ့ချိန်မှာအားလုံးကမောက်ကမောက်ဖြစ်စစ်တပ်ကတော့ကျေးဇူးတင်တယ်85ရာခိုင်နှုန်းမှထိနောက်ဆုတ်သွားပြီးတဲ့အတွက်ကျွန်တော်တို့အဲ့ထက်ကနိုင်ငံကြီးကိုစောင့်ကြည့်နေသူတွေဖြစ်တယ်85ရာခိုင်နှုန်းဆုတ်သွားပြီးတယ်ဒေါန်ဆန်းစုကြည်ရခဲ့တဲ့85ရာခိုင်နှုန်းရထားအောင်ပါဘာမှမလုပ်နိုင်ဘူးเนาะဘာကြီးလုပ်ခဲ့ဆိုတော့ခင်ဗျားတို့ပဲသိလိမ့်မယ်ဟုတ်ပြီကျွန်တော်ရဲ့ဒီနေ့နိုင်ငံကြီးဆွေးနွေးပွဲလေးရလဲဒီလောက်ပဲရအောင်မထင်နဲ့เนาะကျေးဇူးလည်းအများကြီးတင်ပါတယ်เนาะအားလုံးလည်းကျွန်တော်ကချစ်ခင်တယ်ကျွန်တော်တို့ဒီနေ့စင်ဘောလူတွေပါเนาะစင်ဘောလူတွေပါနောက်ကျွန်တော်ဆုံးမပြောသလိုပဲမြို့သားရောက်ကတဖြည်းဖြည်းကျေလာတယ်နိုင်ငံရေးကဘာကြောင့်ဆိုတော့27ရာစုမှာနိုင်ငံရေးတွေးခေါ်ကြအရမ်းမမြင်သွားပြီ UN ကလည်းမုတ်ပေးဒုတ်ပေးဆွေးနွေးလိုက်ရေးတိုက်လိုက်မုတ်ဖိုးပေးလိုက်နေပဲမြန်မာနိုင်ငံရေးကိုဖြည့်ရှင်းသွားမှာဖြစ်တယ်တာဆန်နိုင်ငံရေးကိုလုံးဝမဟုတ်တာဆန်နိုင်ငံရေးလုံးဝမဟုတ်ဘယ်နိုင်ငံရေးဘယ်အဖွဲ့အစည်းမှမလုပ်တော့27ရာစုမှာအဲကြောင့်မင်းတို့ပြောနေတဲ့စကားအရမ်းကိုမှန်ပါတယ်ကွာနော်88လို့ဖောက်ဘူးကောင်းနေတယ်27ကွာ27မှာဒီလိုလုံးမှာ27မှာဟုတ်တေချာတော့ကွာ27မို့လို့မင်းတို့လုပ်ရတဲ့အကောင်လုံးကပေါ်ပြီးနိုင်ငံငါးမှာအချက်တွေကွဲကုန်တာလေနော်27ရာစုမှာ non violent intervention ဆိုတဲ့အချက်မဖက်နည်းလမ်းတွေကိုပဲ methodology ဘိုင်းဆိုင်နေပြောင်းဖို့ methodology ဆိုတာနားလေလားအဲ methodology ဘိုင်းဆိုင်ရည်နာပြောင်းလဲလာပြီနော်နိုင်ငံရေးမသက်တည်းပြောင်းလဲလာပြီအခုမြို့သားရက်ဘက်ကတဖြည်းဖြည်းနဲ့လက်ခံလာပြီနိုင်ငံတကာလည်းဝင်လာပြီမင်းတို့တောသားနိုင်ငံရေးတော့တာဇန်နိုင်ငံရေးတော့ဘယ်သူမှဝင်လာမှာမဟုတ်ဘူးတဖြည်းတာဇန်နိုင်ငံရေးအမေရိကန်တော်မှသူပြောတယ်ငါတို့ကတာဇန်နေဖြစ်ခဲ့ပါတယ်ဆိုတော့ဝင်ခံသွားတယ်လေခေတ်ဆက်ဆက်မှာတဲ့ကျွန်တော်တို့ကအမေရိကန်နိုင်ငံဘလင်ကန်ကဟိုနိုင်ငံသားကြီးဝင်ကြီးပြောသွားတာနော်ခေတ်ဆက်ဆက်မှာနိုင်ငံတကာဝင်ပြီးတော့ကျွန်တော်တို့ကလက်နက်နဲ့တိုက်ခိုက်ပြီးတော့ဘယ်လိုမှမဆိုဒီမိုကရေစီပြောင်းလဲပြီးကိုစူးစမ်းမိခဲ့တယ်ကျွန်တော်တို့မအောင်မြင်ခဲ့ဘူးတဲ့ကျွန်တော်တော်သားတွေတာဆန်တွေဖြစ်ခဲ့ပါတယ်အခုဒါမျိုးတွေလည်းကျွန်တော်တို့ဆက်လုပ်မှာမဟုတ်ပါဘူးဆိုပြီးတော့သူကလည်းပြောသွားတယ်သူကသူတို့ကိုယ်တိုင်တာဆန်တွေဖြစ်ခဲ့ပါတော့ဝင်ခံတယ်27ရာတုန်းကဘယ်သူမှတာဆန်တွေမဟုတ်တော့ဘူးတာဆန်နိုင်ငံရေးကတော့ဒီဖြစ်နဲ့ပြုတ်ပြီးတော့ကျုံသွားပြီးတော့သွားလိုက်မယ်အခုမြို့သားနိုင်ငံရေးကတဖြည်းဖြည်းကျယ်ပြန့်လာပြီနိုင်ငံတကာကလည်းအခုဆိုဝင်လာပြီเนาะတို့ကလည်းဒီမိုကရေစီတိုက်ပွဲအာဏာရှင်ဆန့်ကျင်မှုတိုက်ပွဲတွေကတို့ကရပ်တန့်သွားမှာမဟုတ်ဘူးဆိုတော့ပြောသလိုမျိုးပဲ non violent intervention เนาะဒီလိုမျိုးအကြမ်းဖက်ဆွေးနွေးညှိနှိုင်းမှုတွေနဲ့အမှန်တရားကိုချပြပြီးတော့အမှန်တရားကိုချပြရင်အတွေးခေါ်ပါလူတစ်ယောက်ကတခုခုလုံးနေအတွေးခေါ်ကသူ့ရဲ့အတွေးခေါ်သူ့ရဲ့ဒီခံယူချက်တွေပေါ့ပဲတို့ကအမှန်တရားချပြလို့ရှိရင်အမှန်တရားကိုလို့လုပ်သွားပါတယ်เนาะဘသူမှမွေးကလေးကအဲ့လိုမျိုးပေါ့အာနာရှင်ဖြစ်ဖို့မွေးလာမှာမဟုတ်ဘူးသူ့ရဲ့အတွေးခေါ်သူ့ရဲ့အယူဆသူ့ရဲ့အမြင်ဘလို့ရှိတယ်အဲ့မှာအပေးယူတွေလုပ်တတ်ရတယ်ဒါကို methodology ဘိုင်းဆိုင်ရာနဲ့စကားပြောပါတယ်ဒီ method တွေကြာ27ရာစုမှာပြောင်းလဲသွားပြီမင်းတို့တာဇန်နေရဲ့အတွေးခေါ်အနေရက်ွက်အတွေးခေါ်ကဒီနဲ့တာဇန်ကတာဇန်နေရာကိုပဲသွားမှာနောက်ဆိုတာဇန်ဘယ်ကိုသွားလဲတောကိုသွားမှာပါအဲ့တာဇန်သွားမဲ့တောကလည်းအိန္ဒိယနဲ့နေဆက်တောတော့မဖြစ်နိုင်ထိုင်းနေဆက်တောတို့တရုတ်ပြည်နေဆက်တောတို့ပဲရှိမှာဘာကြောင့်လဲဆိုဟိုဘက်ကလက်ခံတာဟိုဒီဘက်ကတဲကြီးမဲကြီးသူတို့ကမနိုင်လဲဟိုဘက်ကိုပြေးလို့ရတယ်။ဟိုပိတ်မိမဲ့ဒီဘကိုးရိုးမှာတောလို့ပါလို့တော့သူတို့ပြောအောင်ပါ။သခိုင်းတိုင်းတောလို့ပါလို့သွားမှာမဟုတ်။ဘာကြောင့်ဆိုတော့အိုက်တောတွေကဟိုဘက်ကိုကူးလို့မရဘူး။သိမလား။နနက်ကင်တော်လန်ရေးတွေကြာရှည်ခံနေရဆိုတာမျိုးဟိုဘက်ကူးလို့ရလို့ကြာရှည်ခံနေတာနော်။ကြားလား။အဲ့ဒီခင်ရီတို့ပါလို့မယုံမေးကြည့်။နော်ဟိုဘကောဆိုတော့သူတို့တွေသူတို့တိုက်ကွန်တိုက်ပွဲတွေကကြာရှည်ခံတာဘာမှမဟုတ်ဘူး။ဟုံနာဟုံနာသူတို့ပြစ်ချပြီးဟိုဘက်ကံပြေးသွားလိုက်ရှင်။ပြီးလို့ရှိရင်ပြန်လာတယ်ပြန်လာပြီးတော့နေတယ်နောက်ဆုံးပိတ်တော့စစ်တပ်နဲ့ကျွန်တော်ဆုံးတော့ပြောသလိုပေါ့ရသလောက်နဲ့ကျင်းနေလိုက်ရတယ်ဘယ်လိုဖြစ်ဒါကခင်ဗျားတို့အဲ့မှာရက်တန်တာမဟုတ်ဘူးကျွန်တော်တို့လိုချင်တာထပ်ပြီးတော့ခင်ဗျားတို့လိုချင်တဲ့
ဖက်ဒရယ်စနစ်ကြီးကိုလည်းကျွန်တော်တို့ကဝိုင်းဝန်းပြီးတော့ကူညီပြီးတော့ကျွန်တော်တိုက်ပွဲဝင်သွားမှာပါ။ဘာကြောင့်လဲဆိုလို့ရှိရင်မြန်မာနိုင်ငံမှာဖက်ဒရယ်စနစ်ကိုရစေချင်တယ်။ဖက်ဒရယ်စနစ်ဆိုတဲ့နေရာမှာဒါကိုလည်းကျွန်တော်ထပ်ပြောချင်တယ်။ကျွန်တော်အချိန်ရတိတ်အများကြီးထပ်ပြီးနိုင်အောင်မလုပ်တော့ဘူး။ကျွန်တော်ကအလုပ်ကတစ်ဖက်လားအလုပ်သွားရမယ်ပြီ။ဒါကတိတ်မကြံကျွန်တော်လုပ်သွားရမယ်ဆိုတော့အဲ့တော့ဒီဖက်ဒရယ်စနစ်နော်ဖက်ဒရယ်စနစ်တိုင်းရင်းသားရေးတွေလည်းကျွန်တော်ထပ်ပြောအောင်ပါထပ်ပြောအောင်ပါနော်တိုင်းသားတွေရဲ့ရွေးချယ်ခွင့်တွေရွေးချယ်စရာတွေဖြစ်လာနိုင်တာလည်းကျွန်တော်ထပ်ဒီနောက်ထပ် live လွှင့်ပါအောင်မယ်နော်ကျွန်တော်ဒါဒီနေ့ပြောတဲ့အထက်မှာတောသားမြို့သားနိုင်ငံရေးကိုကျွန်တော်တေချာရှင်းပြခဲ့ပါတယ်မြို့သားနိုင်ငံရေးကျေပြန့်လာမယ်တောသားတာဇန်နိုင်ငံရေးကျင်းသွားမယ်တာဇန်ရက်ကိုသွားပါလိုက်မယ်တောခိုးပါလိုက်မယ်နော်အဲ့တော့ဒါတော့ပါပါခင်ဗျာကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ live play ကိုလည်းကျွန်တော်ကဒီမှာပဲကျွန်တော်ရက်ပါအောင်မယ်နော်ကျွန်တော်နောက်ထပ် live တက်လာပါအောင်မယ်နော်ကျေးဇူးလည်းအများကြီးဒီမှာအားလုံးကိုချစ်ခင်ပါတယ်